ဝိပဿနာရတိပေါ့နော်ဝိပဿနာနဲ့မွလျောပြောပဲနှိမ့်ချင်ခြင်းဆိုတဲ့အမှန်နုတိအမိရတဲ့ရတိဆိုပြီးတော့ဟောဥရိယပြအညာဘိုင်းမှာဖော်ပြထားပါတယ်လူတမန်တို့နတ်တမန်တို့သုံးဆောင်ခံစားခြင်းမှာမထိုက်တန်တဲ့မွလျောပြောပဲနှိမ့်ချင်မှုတစ်မျိုးကိုတော့အမှန်နုတိရတိလို့ခေါ်ပါတယ်မွလျောပြောပဲနှိမ့်ချင်ခြင်းဟူသမျှတို့တွင်သဗ္ဗရတိံဓမ္မရတိသီနာတိသဗ္ဗရတိံလောဇောသောမူလျောပြောပဲနှိမ့်ချင်ခြင်းဟူသောမြတ်ကိုဓမ္မရတိဓမ္မရတိတရားကသီနာတိအောင်ပွဲယူ၌ဤတရားမှမူလျောပြောပဲနှိမ့်ချင်ခြင်းဓမ္မရတိတရားကမူလျောပြောပဲနှိမ့်ချင်ခြင်းအလုံးကိုအောင်ပွဲယူနိုင်ပါ रे တနေ့ခရောသဗ္ဗဒုက္ခသီနာတိနောက်တစ်ခုတော့ဟောတယ်အဲ့ဒီတဏှာကုန်ကြီးတဏ္ဏဂုံကြီးသည်ဆင်းရဲဒုက္ခအလုံးကိုအောင်ပွင့်ယူနိုင်လေ။ဘယ်ခါမှဖြစ်တယ်လဲဆိုတော့ဘုရားကဝိပဿနာဉာဏ်ဤရင့်ကျက်လာပြီဆိုကြသို့နော်။ဝိပဿနာဉာဏ်ဤရင့်ကျက်လာတဲ့အချိန်ခါမှဒုဝိပဿနာဉာဏ်တို့၏အဆုံးနဲ့အရိယာမဉ္ဇဉ်ဘုံဉာဏ်ဤပေါ်လာမယ်။ဒုအရိယာမဉ္ဇဉ်ဘုံဉာဏ်တို့ကအတ္တင်္ဂလတ္တအနိဒ္ဒနိဗ္ဗာန်ကိုလှမ်းပြီးတော့အာယုန်ယူကြတယ်။အတ္တင်္ဂလတ္တအနိဒ္ဒနိဗ္ဗာန်ကြီးရဲ့နန္တိဒုက္ခအရတာကြီးကိုသုံးဆောင်ခံစားကြတယ်။ထိုခြင်းကမှထိုတရကုန်ရဲ့တန်တန်နဲ့မေကဒုက္ခခေါ်တဲ့မေချမ်းသာ၊ဒလဒုက္ခခေါ်တဲ့ဖိုလ်ချမ်းသာ၊တန္တိဒုက္ခခေါ်တဲ့နိဗ္ဗာန်ချမ်းသာကြီးတွေအဆင့်ချင်းထိုပုဂ္ဂိုလ်ရဲ့တန်တန်မှပေါ်လာတယ်။အဲဒီချမ်းသာဒုက္ခကြီးတွေကကာမဒုက္ခတည်းလည်းပိုးပြီးအဆင့်မြင့်နေ၊ဇာနဒုက္ခတည်းလည်းပိုးပြီးအဆင့်မြင့်နေဝိပဿနာဒုက္ခတဲ့လေပို့ပြီးတော့အဆင်မြင်သွားတယ်။ဒါကြောင့်အစဉ်အတန်းအလုံးမြင့်မားရခြင်းနဲ့အကြောင်းရင်းကိုပြန်ဆန်းစစ်ကြည့်လိုက်တော့အတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကြီးဤတန်တိဒုက္ခအငိမ့်တအရတာကြီးကငြိမ့်သက်တဲ့သဘောငြိမ့်သက်တဲ့ချမ်းသာသဘောရှိတယ်။တဏှာကြီးထိုင်ရင်တဏှာကြီးလုံးလုံးချမ်းသာတယ်နှစ်နာရီထိုင်ရင်နှစ်နာရီလုံးလုံးချမ်းသာနေတယ်အတိတိကရာနှစ်သက်ရောင်ရဲမှုကျင့်တတ်မှုကိုမပေးနိုင်ဘူးတချို့ယောဂီတွေပါလျှောက်ကြလေခိုင်းလို့ကောင်းလိုက်တာဗျာထကုန်မထကျင်တော့ဘူးကောင်းလို့နော်ဒီကာမဒုက္ခဈာနဒုက္ခဝိပဿနာဒုက္ခအတိတ်ပို့ပြီးတော့အလွန်အစင်တန်းမြင့်နေတဲ့ချမ်းသာဒုက္ခဖြစ်တယ်အဲဒီနိဗ္ဗာန်ချမ်းသာဒုက္ခကြီးနဲ့မွေးလျော်ပျော်ပိုက်နှိမ့်ချိုက်ဖြစ်မယ်ဆိုရင်တော့အဲဒီလိုနှိမ့်ချိုက်မှုကိုဓမ္မရတိလို့ခေါ်ပါတယ်ဒီဓမ္မရတိကတော့သဗ္ဗရတိဓမ္မရတိသီနာတိသဗ္ဗရတိအလုံးစုံသောမွေးလျောပြောပိုက်နှိမ့်ချင်ခြင်းဟူသမျှတို့ကိုသဗ္ဗရတိအလုံးစုံသောမွေးလျောပြောပိုက်နှိမ့်ချင်ခြင်းရတိတရားကိုဓမ္မရတိတရား၌မွေးလျောပြောပိုက်နှိမ့်ချင်ခြင်းဓမ္မရတိတရားကသီနာတိအောင်ပွဲယူနိုင်၏ဒီလိုဟောတာဒီတော့အဲ့ဒီချမ်းသာဒုက္ခရဲ့စွမ်းအားကဘယ်လောက်ကြီးမားလဲလို့မေးတော့သောတာပတိမေညံဖုန်ညံသက္ကတာဂမိမေညံဖုန်ညံအနာဂမိမေညံဖုန်ညံအရဟတမေညံဖုန်ညံဆိုတဲ့ဒီမကဒုက္ခဖလဒုက္ခတွေကဆင်းရဲဆင်းရဲကိတာဒီကိုတဆင်ပြီးတဆင်အကျွမ်းမဲ့ပေတတ်သွားပါတယ်နောက်ဆုံးအရဟတမေကအရဟတမေကဒုက္ခအရဟတဖလဒုက္ခဆိုတဲ့ဒီချမ်းသာဒုက္ခအဆင့်တို့ရောက်သွားကြမယ်ဆိုရင်တော့တဏှာအလုံးကုန်သွားပြီတဏှာအလုံးကုန်ပြီဆိုလို့ရှိရင်တော့သံဃာဝဇ္ဇင်းဒုက္ခကြီးအလုံးကုန်ပြီသန္တာဝဇ္ဇင်းဒုက္ခဒီအလုံးကုန်ပြီဆိုလို့ရှိရင်တော့ဒုက္ခဟူသမျှကိုဒီတဏှာကုန်ခြင်းကအောင်ပွဲယူသွားနိုင်ပြီတဲ့နော်အဲဒီအဆင့်ကိုရောက်ရှိရင်အတွက်ဘာလို့တည်းလို့မေးတော့နော်သဗ္ဗဒါနံဓမ္မဒါနံသီနာတိသဗ္ဗဒါနံခတိဥဒ္ဒောလုံးစုံသောဒါနဟူသမျှကိုဓမ္မဒါနံဓမ္မဒါနတရားကသီနာတိအောင်ပွဲယူနိုင်၏ဒါနဟူသမျှတို့တွင်ဓမ္မဒါနကအောင်ပွဲယူနိုင်တယ်ဒါနအလုံးမှာအတန်ဆုံးအမြတ်ဆုံးဖြစ်တယ်။ဘာဖြစ်လို့လဲလို့မေးတော့ခုနကဘုရားဆရာရိယသရောကောင်းတို့ထာမအနည်းဆုံးအဖြစ်သစ္စာလေးပါးနဲ့စတဲ့တရားစကားနတ်ကြခွင့်ရရှိမှသရောကောင်းတို့သည်သောတာပတိမေညာဖုန်ညာအစရှိတဲ့ဒီလိုအရိယာမေညာဖုန်ညာဤကိုရရှိနိုင်ပါရဲ့အရိယာမဉ္ဇဉ်ဖုန်ဉာဏ်ရရှိပါမှလည်းနိဗ္ဗာန်ဒုက္ခခေါ်တဲ့တန်တိဒုက္ခခေါ်တဲ့တကယ်အစဉ်အတန်းအမြင့်မားဆုံးဖြစ်တဲ့ချမ်းသာဒုက္ခကြီးကိုရရှိမှဖြစ်တယ်။ဒီလိုချမ်းသာဒုက္ခကြီးရရှိခြင်းကဘုရားဆရာရှိတော်အရိယာသရောကောင်းတို့ကမိဘမင်းတော်မူတဲ့အရိယာသရောကောင်းတို့ကဓမ္မဒါနပွဲကြီးတွေဆင်နွှဲပြီးတော့ဟောကြားပြတာဆုံးဆုံးမှပြည့်တဲ့အတွက်
တရားနာယူနေတဲ့သရောကောင်းဒီဒီကဲ့သို့သန္တရာဝဇ္ဇဒုက္ခကြီးမှလွတ်မြောက်သွားခြင်းဖြစ်တယ်။ဒါကြောင့်ရဝံတဥ္သန္တရာဝဇ္ဇဒုက္ခကြီးမှလွတ်အောင်အိုမေဇုကြီးမှလွတ်အောင်နာမေဇုကြီးမှလွတ်အောင်မေမေဇုကြီးမှလွတ်အောင်ထုံဆောင်ကင်တင်ပေးနေတဲ့ဒါနတစ်ခုဖြစ်ရင်ဒီဒါနကပုံပြီးကြီးကျယ်ဖုံဖြူမြတ်မြတ်တဲ့သဘောမရှိဘူးလား။ရှင်းနေတယ်နော်။ဒါကြောင့်သဗ္ဗဒါနလုံးဆောင်သောဒါနဟုသမျှကိုဓမ္မဒါနံဓမ္မဒါနတရားကသီနာတိအောင်ပွဲယူနိုင်ပေ၏။အဲ့ဒီအောင်ပွဲယူနေပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့သုတ်တန်လေးတစ်ခုကိုအထက်ကရာဆရာတော်ကတော့ကိုးထားပါတယ်။သို့တော်လည်းအဲ့ဒီသုတ်တန်လေးကလည်းနာကြတဲ့နဲ့သုတ်တန်တစ်ခုဖြစ်ချင်းကြောင့်ဒီနေ့အဲ့ဒီသုတ်တန်ကိုဘုရားဘုန်းကြီးဟောဖို့ရည်ရွယ်ထားပါတယ်နော်။မြတ်စွာဘုရားဘယ်မှာဟောခဲ့တယ်လို့မေးတော့အင်္ဂုတ္တရနိကေပင်စကနိဗ္ဗာန်မှာဟောတော့မူခဲ့ပါတယ်။သုတ်တန်နာမည်ကတော့ဝိမု ക്ത ယရဏသုတ်တန်လို့ဒီလိုခေါ်ပါတယ်။အဲ့ဒီဝိမု ക്ത ယရဏသုတ်တံမှာမြတ်စွာဘုရားကဘယ်လိုခေါ်လဲ။ဘိသိမာနိဘေခဝေဝိမု ക്ത ယရဏနိယထဘိက္ခုနောအပ္ပမတ္တသအာတာပိနောဘိတတတဝိရတော။အဝိမု ക്ത ဝါစိတ်တံဝိမုစ္ဆတိဝိအပရိခိနာဝါအတဝါပရိခယံကိကိသံတိ။အနနုပတံဝါအာအနနုပတံဝါအလုတရံယောဂေခေမံအနုပါဘုနာတိ။ဘိခဝေစိတ္တယံတောဝိမု ക്ത ယရဏနိဝိမု ക്ത တရားဝိမု ക്ത ယရဏတရားတို့သည်ဣမန္တိပင်စဤငါးမျိုးတို့သည်ဝိမု ക്ത ယရဏတရားငါးမျိုးရှိတယ်နော်ယထဘိက္ခုနောယထယေဝိမု ക്ത တရား၌အပ္ပမတ္တမမိမလျောသောအပ္ပမတ္တတရားလက်ကင်ထားလျက်ရှိသောအတ္တပိနောကိလေသာတို့ကိုပူပန်စေတတ်လွန်ကျွမ်းစေတတ်သောဓမ္မပဒံလုံးသောဝိရိယရှိသောမဟိတတန္တနိဗ္ဗာန်သို့စေလွတ်ထအပ်သောစိတ်ဓာတ်ရှိသောဝါနိဗ္ဗာန်ရောက်ကြောင်းကမ္မထအာယုံဘောသို့စေလွတ်ထအပ်သောစိတ်ဓာတ်ရှိသောပိဋကတတန္နိဗ္ဗာန်ရောက်ကြောင်းကမ္မထအာယုံဘောသို့စေလွတ်ထအပ်သောစိတ်ဓာတ်ရှိဟေလျာဝိဟရတောနေထိုင်သောဘိက္ခုနောယောဂဝဆရာယဟန်တော်အားဘိက္ခုနောယောဂဝဆရာယဟန်တော်ဤအဝိမု ക്ത ဝစိတ်တံကိလေသာတို့မှမလွတ်မြောက်သေးတဲ့စိတ်ဒီမူလီဝိမုစ္ဆတိကိလေသာတို့မှကိလေသာတို့မှလွတ်မြောက်ရသွားနိုင်လေ၏အပရိခိနာဝအတဝမကုံခန့်သေးတဲ့အသောတရားတို့ဒီမူလီပရိခယံကုံခန့်ခြင်းသောကိစ္စံဒီရောက်ရှိရသွားနိုင်ကြလေကုန်၏အနုပတံဝအနနုပတံဝအနုတရံယောဂေခေမံယောဂလေးပါးထို့ဤကုံရာဖြစ်သောမယောရှိအတိတဲ့အတုမရှိသောအရတ္တခိုလ်ကိုမူလီအလုပဗုဒ္ဓတိအစဉ်တစိုက်ဆက်ရောက်နိုင်ပေ၏။ဒီဝိမု ക്ത ယရဏတရား၅ပါးမှယက်တည်ပြီးတော့ယဟန်တော်တစ်ပါးကမမေ့လျော့ခြင်းဆိုတဲ့အပ္ပမတ္တတရားတွေလက်ကင်ထားပြီးတော့နေခဲ့မယ်ဆိုရင်ဘာတွေကိုမမေ့လျော့ရမှာလဲ။ကာယ ानु ပဒနာတတိပဒံဝေဒနာ ानु ပဒနာတတိပဒံစေတ ानु ပဒနာတတိပဒံဓမ္မ ानु ပဒနာတတိပဒံလို့ခေါ်ဆိုအပ်တဲ့တတိပဒံတရား၄ပါးရှိတယ်နော်တတိယတရားအာယုံဖြစ်တဲ့ယောဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဒီတရား၄မျိုးပဲအဲ့ဒီယောဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဒီတရားဒီကိုရှုပတ်သုံးသပ်တတ်တဲ့တတိထင်ရှားရှိနေရမယ်တို့ယောဝေဒနာတင်ညာသင်္ခါရအဲကာယဝေဒနာစေတ္တဓမ္မယောဝေဒနာစေတ္တဓမ္မခေါ်တဲ့တရားဒီကိုဟုတ်တိုင်းမှန်စွာသိသိတတ်တဲ့တတိသင်္ချာရှိရမယ်။တို့ယောဝေဒနာစိတ်ဓမ္မတို့ရဲ့အကြောင်းတရားတွေကိုသိသိတတ်တဲ့တတိဟုတ်တိုင်းမှန်စွာရှိရမယ်။အကြောင်းတရားနေတဲ့ဘာသာတို့ယောဝေဒနာစိတ်ဓမ္မအမိရတဲ့ယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုကွက်ကွက်ကွင်ကွင်ရှင်းရှင်းလင်းလင်းသိသိတတ်တဲ့တတိရှိရမယ်။ဒီလိုတတိရှိနေတဲ့ပုဂ္ဂိုလ်မျိုးကိုအပ္ပမတ္တအပမဒတရားသင်္ချာရှိနေတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်။မမေ့ပြောက်ဘူးမမေ့လျော့တဲ့တတိရှိတဲ့ပုဂ္ဂိုလ်ပဲ။အဲဒီလိုတတိရှိတဲ့ပုဂ္ဂိုလ်ကအာတာပိကိလေသာတွေကိုပူပန်စေတတ်လွန်ကျွမ်းစေတတ်တဲ့လုံလဝရိယတရားလဲသင်္ချာရှိရမယ်။မဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုပယ်နိုင်အောင်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေသင်္ချာဖြစ်ပေါ်လာအောင်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေတိုင်းတဲ့အလွန်တို့ပါအောင်ကျိုးစားအထုတ်ခြင်းဆိုတဲ့လုံလဝရိယရှိရမယ်။အဲဒီလုံလဝရိယမှာအယုံကျင်းစေ၊အရင်ကျင်းစေ၊အကြောကျင်းစေ၊အသားအလွေတွေခန့်ချောက်ခြင်းခန့်ချောက်ပါစေ။ယောက်ျားတို့ဤဇွဲလုံလဝရိယဖြင့်ရနိုင်တဲ့အရာဌာနမှန်ခဲ့ရင်ရောက်နိုင်တဲ့အရာဌာနမှန်ခဲ့ရင်ငါဘယ်တော့မှနောက်မဆုတ်ဘူးလို့
ဒီလိုပြင်းထန်နေတဲ့လုံလဝိရိယမျိုးကိုမမဗဒလုံလဝိရိယလို့ခေါ်တယ်။အဲဒီလုံလဝိရိယဒီကကိလေသာကိုပူပန်စေတတ်နှိမ့်စေစေတတ်လောင်ကျွမ်းစေတတ်တဲ့စွမ်းအားရှိ။ဒီတော့ခொနကပြောခဲ့တဲ့တတိပဒံတရား၄ပါးကိုဘာမြအထုတ်နေတဲ့သူတော်ကောင်းအပ္ပမရတရားလက်ကင်ထားနေတဲ့သူတော်ကောင်းသည်ကိုယ်ပြောနေတဲ့အတ္တဘီခေါ်တဲ့ကြိလေသာတို့ကိုပူပန်စေတတ်လောင်ကျွမ်းစေတတ်တဲ့စွမ်းအင်အပြည့်ဝရှိတဲ့လုံလဝိရလည်းရှိရ။အဲဒီလိုလုံလဝိရရှိတဲ့အချိန်ခါမှာတရားအထုတ်နေတဲ့ယောဂဝဆရပုဂ္ဂိုလ်တွေစိတ်ကိုဘယ်ဘက်ကိုလွတ်ထားရမလဲ။စေလွတ်ထားရမလဲ။နိဗ္ဗာန်သို့စိတ်ကစေလွတ်ထားရမယ်။ဥပမာရန်ကုန်သွားမဲ့ပုဂ္ဂိုလ်မသွားသေးပေမဲ့လို့ရန်ကုန်ဘက်သို့မိမိရဲ့စိတ်ကလေးကိုစေလွတ်ထားတယ်။သွားနေတဲ့အချိန်ခါမှာလည်းရန်ကုန်မရောက်သေးပေမဲ့လို့စိတ်ကရန်ကုန်ရောက်ပြရမယ်ဆိုပြီးရန်ကုန်ဘက်ကိုပဲစိတ်ကိုဆင်းထုတ်ထားတယ်။အဲဒီပုံစံလိုပဲနောက်တနည်းအားဖြင့်ပြောရင်တော့နိဗ္ဗာန်ဘက်ကိုဒီပုဂ္ဂိုလ်ကစိတ်ကိုဆင်းလွတ်တယ်ဆိုတာကနိဗ္ဗာန်ရောက်ကြောင်းတရားလိုခေါ်ဆိုအပ်တဲ့ကမ္မထအာယုံဘောတို့စိတ်ကိုအမြဲတမ်းဆင်းလွတ်ထားရမယ်။သမာဓိဒီကောင်လေးကသမာဓိအာယုံဝိပဿနာရှုဘကဝိပဿနာအာယုံအမြဲတမ်းဝိပဿနာရှုဘသုံးသပ်နေရမယ်ဒီလိုဆင်းလွတ်ပါတယ်နော်။အဲ့တော့နိဗ္ဗာန်သို့ရောက်ချောင်းဖြစ်တဲ့ကမ္မဋ္ဌာန်းအာယုံပေါ်၌စိတ်ကိုဆင်းလွတ်ပြီးတော့အမြဲတမ်းနေထိုင်နေတဲ့ဒီယဟန်တို့ရဲ့တဏ္ဍမဒီယဟန်တို့ရဲ့စိတ်ဒီအကြွေကိလေသာတို့မှမလွတ်မြောက်သေးဘူးဆိုရင်လည်းလွတ်မြောက်သွားမယ်။ထိုယဟန်တို့ရဲ့တဏ္ဍမအာတောတရားတွေကမကုန်သေးဘူးဆိုလို့ရှိရင်လည်းကုန်သွားနိုင်မယ်။ထိုယဟန်တို့ဒီအရိယမဉ္ဇဏ်ဖုန်ဉ္ဇဏ်တို့မရောက်သေးဘူး။ယောဂလေးပါးတို့ရဲ့ကုံရဖြစ်တဲ့အရဟတဖို့တို့မဆက်ရောက်သေးဘူးဆိုလို့ရှိရင်လည်းဆက်ရောက်သွားနိုင်တယ်။အဲ့ဒီတရားကဘယ်နှမျိုးရှိတယ်ပြောလဲဝိမု ക്ത ယရဏတရားဘယ်နှပါလဲ၅ပါးအဲ့ဒီ၅ပါးမှာမြတ်စွာဘုရားကအစဉ်အတိုင်းတစ်ခုပြီးတစ်ခုဆက်ပြီးဟောပါတယ်ဒီနေရာမှာကတော့ဓမ္မဒါနအတားဆုံးအများဆုံးကတော့အဲ့ဒီ၅ခုတည်းကတစ်မျိုးနဲ့ပဲဆိုင်ပါတယ်တို့တော့လဲဒီ၅မျိုးလုံးဟာပရိသတ်တွေအတွက်နာကြတဲ့နဲ့အတွက်၅မျိုးလုံးပဲဒီညဘုန်းကြီးမြတ်စွာဟောဖို့ရည်ရွယ်ထားပါတယ်နော်ဣဒ္ဓဘိက္ခဝေဘိက္ခုနောတတ္ထဓမ္မတေတိဣညာတရောဘဂရုဌာနိယောတာဇမအစာရိဘိက္ခဝေစေတယံတို့ဣဒ္ဓဤဘုရားရှင်ဤသာသနာတော်များအတွက်၌ဘိက္ခုနောယောဂဝန္စရယဟန္တောအားတထဆရာဖြစ်တော်မူသောဘုရားရှင်သည်ဓမ္မံတရားတော်မြတ်ကိုတေသိတိဟောကြားပြတာဆုံးဆုံးမှ၍ပြတော်မူ၏အမတန်ကြီးမားတဲ့ကရုဏာရှိတော်မူသောဘုရားရှင်ကယောဂဝဆရယဟန်တော်တပည့်ကိုဒီသာသနာတော်တွင်မှတရားဟောပေးပြီးတရားဟောပြီးတဲ့နော်သို့မဟုတ်အညာတော်ဝါကရုဋ္ဌာနိယောကရုဋ္ဌာနိယောလေးစားတိုက်သောအရာဌာန၌တည်ရှိ၍နေသောအညာတော်ဝါအမမတ္ထတပည့်ပါမူလီဖြစ်သောသဗ္ဗမအစာရိသရင်သုံးဘောဖြစ်တဲ့ယဟန်တော်တပည့်သည်ဓမ္မတရားတော်မြတ်ကိုတည်တည်ဟောကြားပြသဆုံးဆုံးမှ၍ပေးလေ၏ဘုရားရှင်ကတည်းတော်၎င်းသို့မဟုတ်လေးစားတိုက်တဲ့အရာဌာနမှာတည်ရှိနေတဲ့သရဉ်သုံးဘောယဟန်တော်တပါးပါးကတော်၎င်းတရားတော်ကိုဟောကြားပြတာဆွဆုံးမှပြေးပြီပြေးလိုက်တဲ့အခါဘာဖြစ်လဲယထာယထာဘိကွေတတဘိကုသောတတဓမ္မတေသိတိအညတရောဝါကရုဋ္ဌာနိယောသဗ္ဗမအစာရိတထတထသောတတမိန်ဓမ္မေအထပရိသဝေတိသဟောတိဓမ္မပရိသဝေတိသဓမ္မပရိသဝေတိသဘိက္ခဝေစေတယံတို့ယထာယထာအကျင့်တို့သောအချင်းရာအဖြင့်ယထာယထာအကျင့်အကျင့်တို့သောအချင်းရာအဖြင့်တတဘိက္ခုနောထိုယဟန်တို့အားတထလူနဲ့တို့၏ဆရာတဆုဖြစ်တော်မူသောဘုရားရှင်သည်ဓမ္မံတရားတော်များကိုတည်တည်တည်ဟောကြားပြတာဆွဆုံးမှ၍ပြတော်မူ၏အညာတရောဘဂရုဋ္ဌာနိယောတဗျမအစာရိလေးစားတိုက်တဲ့အရာဌာန၌ရှင်ရှိသောသရင်သုံးဘောယဟန်တော်တပါးပါကမူလီဓမ္မတရားတော်မြတ်ကိုတည်တည်ဟောကြားပြတာဆုဆုံးမှ၍ပြတော်မူ၏တထတတထိုထိုကဲ့သို့ဟောကြားပြတာဆုဆုံးမှထတော်မူသည့်အတိုင်းသောထိုတရားနာယူနေတဲ့ယောဂဝဆရာယဟန်တော်သည်တတမိန်ဓမ္မေထိုဟောကြားပြတာဆုဆုံးမှလိုက်တဲ့တရားဒေသနာတော်၌အထာပရိသဝေဒီသအနှစ်ကိုထွထွင်း၍သမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ထွထွင်း၍သိတိလီဟောတိဖြစ်၏ဓမ္မပရိသဝေဒီသပါဠိပုတ်အခရာကိုလည်းပဲသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ထွထွင်း၍သိတိလီဟောတိဖြစ်၏တရားနာယူလိုက်တယ်နားမလည်ဘူးအကျိုးရှိပါမလားမရှိဘူးနော်တရားနာယူလိုက်တယ်နားလည်တယ်ဘာလို့နားလည်ရမလဲလို့မေးတော့အထာအနှစ်အတိတ်ပဲကလေးသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ထွထွင်းသိရ
ဓမ္မလို့ခေါ်ဆိုအပ်တဲ့ပါဠိပုဗ္ဗအက္ခရာလေးတွေကိုလည်းသမ္မာတ္တိဉာဏ်ပညာနဲ့ထုတ်ထွန်းသိရမယ်။ယုံကလေးတော့တသဘောပေါက်ခြင်းနဲ့ပေါက်မယ်။မပေါက်တော့လည်းရှိမယ်။ဥပမာပထဝီဓာတ်၊အာဂောဓာတ်၊တိဇောဓာတ်၊ဝါယောဓာတ်၊ဓာတ်ကြီးလေးပါရှိတယ်။ပထဝီဓာတ်ကတော့ဘုန်းကြီးဓာတ်ဘယ်နှပါခေါ်တော့လဲ။အဲပထဝီဓာတ်လား။ဘာလဲ။နောက်တစ်ခုကဘာပါလဲ။နောက်တစ်ခုကျတော့ဘာမှမသိဘူး။ဟောဟော။အဲ့ဒီပုံစံမျိုးဖြစ်ခဲ့လို့ရှိရင်သကလုံးနဲ့မမှတ်မိဘူး။တရားဘယ်လိုရှိမလဲ။ဟင်ဖြစ်ပါမလား။ဘာလဲပထဝီဓာတ်ကဘာပြောတာလဲ။နားမလဲဘူး။ဘယ်လိုရှိမလဲ။ဟင်ဖြစ်ပါမလား။မဖြစ်တော့ဘူး။တရားနားယူတယ်သိယူတယ်ဆိုတာကပထဝီဓာတ်ဆိုတာလည်းမှတ်မိရမယ်။ပထဝီဓာတ်ဆိုတာဘာတွေပြောနေတယ်ဆိုတဲ့သူ့ရဲ့အနှစ်အဓိပ္ပာယ်လည်းစနစ်တကျနားလည်ရမယ်။အဲ့ဒီလိုနားလည်မှရှုလို့လည်းမရနိုင်ဘူးလား။ရနိုင်မယ်။ဘင်းတော့ပြိလိုက်ရတရားတော့နိုင်လိုက်ရဒီလောက်ကဘုန်းကြီးပြောသလိုပဲနော်ပြောလိုက်ကစိတ်နေတော့ပု္ပ္ပာအကောင်းမလားပြု္ပ္ပာအကောင်းမလားစဉ်းစားနေတဲ့အထက်မှာကိုယ်ပါပါနေတကယ်မဆိုရင်တော့ဒီတရားနားလည်ပါဦးမလားဟမ်နားမလဲတော့ဘူးဒါကြောင့်တရားနိုင်ရတဲ့အချိန်ကမှသူတရားတော်ရဲ့အနှစ်အဓိပ္ပာယ်ကိုလည်းနားလည်ရမယ်စကလုံးဒီပါဠိစကလုံးလေးတွေကိုလည်းတတ်သိနားလည်ရမယ်ဒီတော့ပထဝီဓာတ်ကိုသင်ပေးလိုက်တဲ့အခါပထဝီဓာတ်ကိုမှတ်မိရမယ်အာဘောပထဝီဓာတ်အဘောဓာတ်လေးသောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါသင်ပြလိုက်ရင်ဓာတ်ကြီးလေးပါကိုအစဉ်တိုင်းမှတ်မိရမယ်ဒီစကလုံးပထဝီဓာတ်ဆိုတာကဘာပြောသလဲဟောမာကျန်လေးပြောချောပေါ့ကိုပထဝီဓာတ်ခေါ်တယ်ယုစီဝစီကိုအဘောဓာတ်လို့ခေါ်တယ်ပူတဲ့သဘောဤတဲ့သဘောကိုတိသောဓာတ်လို့ခေါ်တယ်ထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောဒီကိုဝါယောဓာတ်လို့ခေါ်တယ်ဒါလည်းသိရမယ်အဲ့လိုသိရုံနဲ့လုံလောက်မလားမလောက်သေးဘူးမလုံလောက်သေးဘူးဒီနေရာမှာသိသိလို့ရတာကအဲ့ဒီဓာတ်ကြီးလေးပါးကိုခုလိုစနစ်တကျသင်ပေးလိုက်တဲ့အချိန်ကမှအနဲ့အဓိပ္ပာယ်တွေကိုသမ္မာတ္တိဉာဏ်ပညာဖြင့်ထွန်းဖောက်သိမြင်တဲ့အစဉ်အထိဘုရားကရည်ညွှန်းထားတယ်။အဲဒီတော့မာကျန်လေးပြောချောဖို့ယောသိဝတိပွေထောက်တွန်းဆိုတဲ့ဒီဓာတ်ကြီးလေးပါးကိုခန္ဓာအိမ်ထဲမှာစနစ်တကျရှုကြရတယ်။ဒါကဓာတ်ကြီးလေးပါးအစဉ်မှာ။အဲဒီကနေတစ်စက်တက်ပြီးတော့ရုပ်ဒိဏ္ဍနေသင်ပေးမယ်အကြောင်းတရားအကျိုးတရားတွေသင်ပေးမယ်။အကြောင်းတရားနေတဲ့ကရုပ်နာတို့ရဲ့အလိစ္ဆာတဘောဒုက္ခတဘောအနတ္တတဘောတွေကိုသင်ပေးမယ်။တစ်စက်ပြီးတစ်စက်အဲ့ဒါလေးကိုစနစ်တကျသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မှသင်ဖို့ပြီးသိမြင်နိုင်တဲ့အစဉ်အထိကုသွားရမယ်။တရားနိုင်ရတဲ့အချိန်ကမှအဲ့ဒီအစဉ်အထိကုနိုင်ဖို့ကိုဘုရားရှင်ကရည်ညွှန်းထားပါတယ်နော်။ဒါကြောင့်ယထာယထာဘိက္ခုတတ္တဘိက္ခုနောတထာဓမ္မတိတိတိအညာတရောဝါကရုဌာနိယောသဗျာမအစာရိတထာတထံသောတတ္တမိတ္တမိအထပရိတဝေတိသာဟောတိဓမ္မပရိတဝေတိသာဘိက္ခဝေจิตတယံတို့ယထာယထာအကျင့်အကျင့်တို့သောအချင်းရာအဖြင့်တတဘိက္ခုနောထိုယောဂဝဆရာယံတို့အားတထာလူနတ်တို့ဤဇယတစုဖြစ်တော်မူသောဖျားရှင်သည်ဓမ္မတရားတော်မြတ်ကိုတိတိတိဟောကြားပြတာဆွဆုံးမှ၍ပြတော်မူ၏ဣညာတောဝကရုဌာနိယောသဗျမအစာရိလေးဇံတိုက်တဲ့အရာဌာန၌ကြည်ရှိသောသရင်သုံးဘောယဟန်တော်တပါးဘာကမူလီဓမ္မတရားတော်မြတ်ကိုတည်တည်တီဟောကြားပြတာဆိုဆုံးမှ၍ပြတော်မူ၏တတတတထိုထိုကဲ့သို့ဆိုဆုံးမှတိုင်းတော်အရှင်အားဖြင့်သောထိုယောဂဝဇရာယံတော်တိတတမိဓမ္မေထိုဟောကြားပြတာဆိုဆုံးမှလိုက်တဲ့တရားတိလာတော်၌အထပရိသဝေတိသအနက်ကိုထိုတွင်၍သမ္မာတ္တိဉာဏ်ပညာဖြင့်အနက်ကိုထိုတွင်၍တိတိလီဟောတိဖြစ်အထပရိသဝေတိသသမ္မာတ္တိဉာဏ်ပညာဖြင့်အနက်ကိုထိုးထင်း၍သိရှိသည်လီဟောတိဖြစ်ဓမ္မတပိပရိသဝေတိသသမ္မာတ္တိဉာဏ်ပညာဖြင့်ပါဠိစကားလုံးကိုထိုးထင်း၍သိသည်လီဟောတိဖြစ်နောက်တနည်းပြောရင်တော့အထပရိသဝေတိသအကျိုးတရားကိုထိုးထင်း၍သိသည်လီဟောတိဖြစ်ဓမ္မပရိသဝေတိသအကျောင်းတရားကိုထိုးထင်း၍သိသည်လီဟောတိဖြစ်ဒါလည်းတချို့နေရာဖွင့်ထားတယ်နော်အဲ့ဒီလိုထိုးထင်းသိတဲ့အဆင့်အထိရောက်အောင်တော့တရားကိုနိုင်ယူရတယ်သိယူရတယ်ကျင့်ရတယ်နော်ကဲသတ္တအထပရိသဝေတိနောဓမ္မပရိသဝေတိနောပမ္ပောက္ခံဇာယတိအထပရိသဝေတိနောအနေတိဘေကိုသမ္မာတ္တိဉာဏ်ပညာဖြင့်အနေတိဘေကိုထိုးထွင်း၍သိမြင်သောဓမ္မပရိသဝေတိနောပါဠိစကားလုံးဤပါဠိစကားလုံးကိုသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မှထွန်းဖောက်၍သိမြင်သောတတ္တထိုပုဂ္ဂိုလ်အေတန္တ၌တတ္တထိုယောဂဝဆရာယဟန်တော်ဤတန္တ၌ပါမောဇာနှစ်သက်ဝံမြောက်ခြင်းပါမောဇာတရားဒီဇာယတိဖြစ်ပေါ်၍လာပေ၏တရားဒီနိုင်ယူလိုက်တယ်ကြကြနတ်နားလည်လိုက်တယ်မှတ်လဲမှတ်မိတယ်စကလုံးကြီးဟောလိုက်တဲ့စကလုံးကြီးအလုံးလည်းမှတ်မိသွားတယ်
မမိလင်းတဲ့အချိန်ကကြတော့တရားကိုအာရုံယူပြီးနာယူလိုက်တဲ့ထိုပုဂ္ဂိုလ်ရဲ့တန်တမှနှစ်သက်ဝမ်းမြောက်မှုဆိုတဲ့ပီတိအနုဇာလေးပေါ်လာတယ်။ပမုဒိတတပီတိဇာယတိပမုဒိတတနှစ်သက်ဝမ်းမြောက်သောပုဂ္ဂိုလ်ရဲ့တန်တ၌ပီတိအကောင်နေတဲ့နှစ်သက်ရှင်လန်းခြင်းဆိုတဲ့ပီတိတရားဒီဇာယတိထင်ရှားဖြစ်ပေါ်၍လာပေ၏။ပီတိအနုဇာလေးဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှတဆင့်တက်ပြီးတော့ပီတိအယဉ်စားတွေပေါ်လာတယ်။ပိဋိမနတကာယောပတ္တံပတိပိဋိမနတပိဋိနှင့်ရှင်တွဲလျက်ရှိသောစိတ်ဓာတ်ရှိသောယောဂဝဆရာယံတို့ရဲ့တန်တာ၌ပိဋိမနတပိဋိနှင့်ရှင်တွဲလျက်ရှိသောပိဋိနှင့်ရှင်သောရှင်တွဲလျက်ရှိသောစိတ်ဓာတ်ရှိသောယောဂဝဆရာယံတို့၏ကာယောနာမကာယတိပတ္တံပတိငြိမ့်၏၍လာပေ၏ပိဋိတွေကသိပြီအကောင်းလာပြီအကောင်းလာပြီဆိုလို့ရှိရင်ထိုပိဋိနှင့်ရှင်တွဲနေတဲ့စိတ်ဓာတ်ရှိတဲ့ယောဂဝဆရာယဟန်တော်ရဲ့နန္တန္တတိအစဉ်နာမကာယတိပတ္တံပတိငြိမ့်အေးလာတယ်စိတ်တွေအေးသွားတယ်အပူငွေ့တွေရှင်းသွားတယ်ပတ္တတကာယဒုက္ခဝေဒုပက္ခနာထကာယဒုက္ခဝေတေတိပတ္တတကာယငြိမ့်အေးသောစိတ်ရှိသောယောဂဝဆရာယဟန်တော်သည်ဒုက္ခချမ်းသာဒုက္ခကိုဝေတေတိခံစားရပေ၏ဒီနေရာမှာပတ္တတကာယကတော့စိတ်စရိတ်တွေညင်အေးသွားတယ်နော်စိတ်စရိတ်တွေညင်အေးလာပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့တန်တမှညင်အေးနေတဲ့ပုဂ္ဂိုလ်ဒီချမ်းသာတဲ့ဒုက္ခဝေဒနာကိုတော့ခံစားရပြီနော်ချမ်းသာလာပြီစိတ်တွေကချမ်းသာလာပြီဆိုရင်ဘာဖြစ်လဲဒုက္ခိနောစိတ်တံသမာဓိယတိဒုက္ခိနောချမ်းသာခြင်းရှိသောပုဂ္ဂိုလ်ဤစိတ်တံစိတ်တိသမာဓိယတိတည်ကြည်၍လာပေ၏ချမ်းသာခြင်းရှိနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကတည်ကြည်လာပြီတရားသင်လို့သိကောင်းတယ်စိတ်တွေလည်းချမ်းသာတယ်ပေါ့လားအဲ့ဒီခါမှသမာဓိဖြစ်မလာဘူးလားဖြစ်လာတယ်ဘယ်လိုဖြစ်လာတယ်လဲလို့မြင်တော့ဒီနေရာမှာကအလွန်အဆင့်မြင့်နေတဲ့သမာဓိကိုဘုရားကရည်ညွှန်းနေတယ်ဘယ်လိုသမာဓိမျိုးကိုရည်ညွှန်းနေဆိုတာကိုအထက်ကရာဆရာတော်ကဖွင့်ထားပါတယ်နော်သမာဓိယတိတိအရဟံဖလသမာဓိနာသမာဓိယတိဟောအဆင့်သိမ့်မြင့်သွားပြီသမာဓိယတိတိသမာဓိယတိဟုစိတ်တည်ကြည်ဤဟူသည်ကအရဟတဖလသမာဓိနာအရဟတဖို့သမာဓိဖြင့်သမာဓိယတိကောင်းစွာတည်ကြည်၍နေ၏ဒီအဆင့်ထိဘုရားရည်ညွှန်းနေတာပါအဲ့ဒီအဆင့်အထိရောက်ဖို့ဆိုတာကဘာလိုအပ်တယ်လဲနော်လိုအပ်ပုံလေးကဒီလိုအယံဟိတံဓမ္မသုဏ္ဏတောအာဂတဂတဌာနိဇာနာဝိပဒနာမကဖလာနိဇာနာတိအယံဤယောဂဝဆရယဟန်တော်သည်တံဓမ္မထိုတရားတော်ကိုသုဏ္ဏတောဇာနာခြင်းအာဂတဂတဌာနိရောက်တိုင်းရောက်တိုင်းသောနေရာ၌ဇာနာဝိပဒနာမေကဖလာနိဇံဝိပဒနာမေညာဖုန်ညာတို့ကိုဇာနာတိတိရှိ၍သွားပြီ။ဟောအဆင့်ကမြင့်မသားဘူးလား။မြင့်သွားပြီ။ဘာပြောနေလို့မေးတော့တရားနာနေတယ်။တရားနာနေတဲ့အချိန်ကမှရောက်တဲ့နေရာတိုင်းရောက်တဲ့နေရာတိုင်းမှသူကတိတိသွားတယ်။ဘာတွေသိလဲ။အာနာပါနကိုဘယ်လိုရှုရမလဲဆရာတော်ကဟောပေးတယ်။အာနာပါနရဲ့စိတ်ငြိမ်အောင်ဘယ်လိုထင်ရမလဲ။အရှင်အတောအစအလဲဆုံးအကုန်လုံးသင်္ချာချက်ပြီးအောင်ရှုရမယ်စသဖြင့်ညွှန်ကြားပေးလိုက်တယ်စနစ်တကျရှုတတ်တယ်သူ့နေရာနဲ့သူလိုက်ပြီးသိပြီအဲဒီကနေပြီးတော့ငြိမ်အောင်ဘယ်လိုရှုရမလဲစိတ်ကလေးငြိမ်တဲ့တော့အနာပါလနဲ့တင်းပြီးတော့အောင်ဘယ်လိုရှုရမလဲဆရာသမားကတင်းပြလိုက်တယ်လိုက်ပြီးရှုနိုင်တယ်ရှုပြလိုက်တဲ့အခါမှာကြတော့စိတ်ကငြိမ်လာလို့ရှိရင်ဒီမှာအနာပါနနမိတ်တွေပေါ်လာမယ်ပရိက္ခမနမိတ်မိခိုးရောင်ပေါ်လာမယ်ဥက္ကနမိတ်ဝါကွန်ဆိုင်အယောင်တွေပေါ်လာမယ်ပရိဘာဂနမိတ်အလွန်ကျင်လင်တောက်ပါနေတဲ့အာနာပါနပရိဘာဂနမိတ်ဒီပေါ်လာမယ်စသဖြင့်ဒီဖြည်းဖြည်းခေါ်သွားလိုက်တယ်အဲ့ဒီနေရာကျအကုန်လုံးသူကလိုက်ရှုလို့ရတယ်ဘာဖြစ်လို့လဲပွဲတိုးထားတာပါသူကအခုမှအစိမ့်တက်တဲ့မဟုတ်ဘူးနော်လက်ကျင်ကန်းကအောင်မြင်ပြီးသားဖြစ်တယ်အတိတ်ဘဝထိုးထိုးကလည်းတန်ត្រာဆက်ဆက်ကလည်းလက်ကျင်ခဲ့တယ်ပါရမီမျိုးစုံကောင်းနေရှိတယ်ဒီဘဝမှာလည်းဘုရားဆက်ဖြစ်အရိယာတော်ကောင်းတွေထန်ချင်းကပ်ပြီးတော့တိတိကျလက်ကျင်နေတယ်အဲ့ဒီလိုလက်ကျင်ကအောင်မြင်တဲ့ပုဂ္ဂိုလ်ကအခုလိုတရားဟောတော်ပြီဆိုရင်ဟောတဲ့နေရာရောက်တဲ့ရောက်တဲ့သူကလိုက်ပြီးတော့ရှုနိုင်တယ်။အဲတမာတိတွေကပရမဇန်ဘယ်လိုရှုရမလဲဒုတိယဇန်ဘယ်လိုရှုရမလဲတတိယဇန်ဘယ်လိုရှုရမလဲသရုတ်ဇန်ဘယ်လိုရှုရမလဲအချင်းချင်းဆရာသမားကဟောတော်ရင်လိုက်ပြီးရှုနိုင်တယ်။ရှုပြီလေသရုတ်ဇန်ပေါ့ပြီဆိုရုပ်ဒီဘယ်လိုသိသိရမလဲဆရာသမားကဟောပြတယ်ရုပ်ဒီလိုက်သိသိနိုင်တယ်။နန်းဒီကိုဘယ်လိုရှုရမလဲလို့ဆရာသမားကဟောပြတယ်နန်းဒီကိုလိုက်ပြီးဟောတဲ့အတိုင်းသိသိနိုင်တယ်။အကြောင်းတရားကျိုးတရားတွေကိုဘယ်ပုံပဲပန်းပဲနည်းလားအဖြစ်သိကြရမယ်လို့ဆရာသမားကဟောပြလိုက်ရင်ဟောပြလိုက်တဲ့အတိုင်းအကြောင်းတရားအကျိုးတရားတွေကိုစနစ်တကျလက်ပြီးတော့သိသိတတ်တယ်။ဘာဖြစ်လို့လဲ။ဒီလိုင်းကသူကအခေါက်ခေါက်အခါကရှောက်ခဲ့ဖို့ပါလေနော်။အတိတ်သန္ဓရာအဆက်ဆက်ကလည်းရှောက်ခဲ့ဘူးတယ်။ဒီဘဝမှာလည်းအထိုင်လျောက်ရှောက်ခဲ့ဘူးနေပြီနော်။အဲဒီတော့ရောက်တဲ့နေရာတိုင်းမှာသူကစနစ်တကျရှုပ်ရပြီ။ရှုပ်တတ်ပြီးတဲ့အချိန်ကကြတော့မှအကြောင်းတရားနေကွာဒီကနန္ဒီကအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတင်းပြီးတော့ဝိပဿနာရှုဖို့ရန်ဆရာသမားကတဖြင့်တက်ပြီးတော့ဟောပြလိုက်တယ်။ခေါ်လိုက်တဲ့အချိန်ခါမှလည်းဟောတဲ့အတိုင်း
အကြောင်းတရားနေတဲ့ကွာဒီဥဏ္ဏဓမ္မသင်္ခါရတရားတို့ရဲ့အနိစ္စအခြေဒုက္ခအခြေအနတ္တအခြေတွေကိုစနစ်တကျသမ္မာဒိဋ္ဌိဉာဏ်ပညာဝိပဿနာသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ဖြန့်ဖောက်ပြီးသိမြောင်ရှုနိုင်ပြီရှုနိုင်လိုက်တဲ့အချိန်ကဝိပဿနာဉာဏ်တွေကိုအစစ်စစ်ဆရာသမားကဟောပြရင်အစစ်စစ်လိုက်ပြီးတော့ရှုနိုင်တယ်ရှုပြီးတဲ့အချိန်ကကျတော့မှထိုဝိပဿနာဉာဏ်တို့၏အဆုံးနဲ့အရိယာမဉ္ဇဏ်ဘုံဉာဏ်တွေပေါ်လာခဲ့ရင်ထိုအရိယာမဉ္ဇဏ်ဘုံဉာဏ်တို့ကအတ္တင်္ဂရတအနိစ္စနိဗ္ဗာန်ကိုဘယ်ပုံဘယ်ပန်းဘယ်နည်းလားအဖြစ်လှမ်းပြီးအာယုံပြုတယ်ဆိုတဲ့အထိနိဗ္ဗာန်ပေါက်တဲ့အထိဒီနည်းအရတ္တဖို့ပေါက်တဲ့အထိဆရာသမားကအစဉ်စဉ်ဟောသွားပြီးဟောသွားလိုက်တဲ့အချိန်ကမှဟောတိုင်းဟောတိုင်းရောက်တဲ့နေရာတိုင်းနေရာတိုင်းကိုသတိတိတ်ကျသူကလိုက်ပြီးတော့မာမာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်းမျက်မှောက်ထွန်းပေါက်ပြီးတော့သိတယ်အဲဒီလိုအစဉ်မျိုးကိုဘုရားရှင်ကညှို့ထားတဲ့အကြောင်းအတ္တကရာဆရာတော်ကဖွင့်ထားတယ်။ဒါကြောင့်အယံဟိတန်ဓမ္မသုံးဌာန်တော်အာဂတာဂတာဌာနိဇာနာဝိပဿနာမကဖလာနိဇာနာတိ။အယံဤသူတော်ကောင်းဒီကတံဓမ္မထိုတရားတော်ကိုသုဏ္ဏတော်နာကြ၍နေစဉ်အာဂတာဂတာဌာနိရောက်ရှိသည်ရောက်ရှိသည့်နေရာတိုင်းနေရာတိုင်း၌ဇာနာဝိပဿနာမကဖလာနိဇံဝိပဿနာဉာဏ်မဉာဏ်ဖုံဉာဏ်တော်ကိုဇာနာတိသိရှိပေ၏။ဘယ်နေရာပဲရောက်ဒီတရားကိုနာယူခြင်းမှတရားဟောတော်တဲ့အခါရောက်တဲ့နေရာတိုင်းနေရာတိုင်းမှာရှိနေတဲ့ဇံကိုဟောရင်ဇံကိုဝိပဿနာဟောရင်ဝိပဿနာမဉ္ဇဖုံဉ္ဇဟောရင်မဉ္ဇဖုံဉ္ဇတွေကိုလိုက်ပြီးတော့သူကရှုနိုင်တဲ့အတွက်သမ္မာတ္တိဉာဏ်ပညာဖြင့်ထွန်းဖောက်သိပြီနော်တတယဝံဇဏတောပိတိဥပ္ပိစတိတတယောဤသောဇဏတောသိရှိဝင်နေသောတတထိုပုဂ္ဂိုလ်ရဲ့တဏ္ဍ၌ပိတိနိမေဝံမြောက်ခြင်းပိတိတရားတွေဥပ္ပဇ္ဇတိသင်္ချာဖြစ်ပေါ်၍လာတတ်ပေ၏ဘယ်နဲ့တော့တရားကြီးတွေဟုတ်သလားမဟုတ်ဘူးလားကိုယ့်အစဉ်လေးနဲ့ကိုပေါ့နော်ကိုကတမန်တိထုံးလို့အောင်မြင်ပြီဆိုလို့ရှိရင်စိတ်ထဲမှာပိတိလေးတွေကတော့ဖြန်းကနေဖြန်းကနေဖြစ်မနေတတ်ဘူးလားဖြစ်တယ်ကိုယ့်အစဉ်လေးနဲ့ကိုပါတခါမှမမြင်ခဲ့ဘူးတဲ့ဓာတ်ကြီးလေးပါရှုတတ်ပြီဆိုရင်ပဲတချို့ကအမတန်ဝန်းတာနေပြီအဲဒီကနေတစ်စက်တက်လိုက်လို့အကြည်တက်နေစိတ်သွားပြီဆိုရင်ပိုးပြီးတော့ဝန်းတာအလေးအောင်နေအကောင်းလာပြီဆိုရင်ပုံပြီးဝင်တာလေအဲဒီကနေတစ်စင့်တက်ပြီး32ခုတတ်တာရှုတတ်မယ်ကတိုင်းကြီးကုတတ်မယ်ဇန်ကြီးကုတတ်မယ်ရုပ်ဉာဏ်တွေသိသိတတ်မယ်အစစ်နဲ့အကုန်လုံးဝန်တာသွားတာပဲအကြောင်းတရားအကျိုးတရားတွေသိသိတတ်ရင်ပုံပြီးတော့တော့တချို့ဝန်တာသေးတယ်တချို့လိုပြောရတာကဘာဖြစ်လို့လဲအကြောင်းတရားတွေသိသိတဲ့အပိုင်းမှာတချို့ပုံကိုယ်တွေစိတ်မထိနိုင်ဘူးဆိုရင်မျက်ရည်တွေတွေ့တွေ့ကြက်တာပြန်နေဘာဖြစ်လို့လဲဒီကြီးဟောအောင်မေပဲဇာလန်းလေးကိုသွားပြီးတွေ့တာဟောဘဝတစ်ခုကနည်းနည်းကိုမျိုးနည်းနည်းအတိုင်းကိုကျင့်တတ်လို့တဲ့ဘဝမျိုးဖြစ်ခဲ့ရင်တော့ပြုံးဖြစ်တတ်ပါရဲ့ကိုမကျင့်တတ်တဲ့ဘဝမျိုးကသွားပြီးတွေ့ခဲ့ရပြီဆိုရင်တော့အဲ့ဒီမှာတချို့စိတ်မထိနိုင်ရင်ချုံးဝဲချပြီးငိုတတ်ပြန်တယ်ဒါကြောင့်ဒီပြည်ကအမေရိကညမိတ်မှာတော့တချို့လိုဘုံကြီးသုံးပါတယ်ပုံကိုတိုင်းတော့မဆိုးလို့ကောင်းသို့တော့ဘာပဲဖြစ်ဖြစ်ရေပုံရအနေနဲ့ပြောရင်တော့ဒီအကြောင်းပြတဲ့သင်္ချာရှိလို့ဒီအကျိုးတရားသင်္ချာဖြစ်ရပြီဆိုတာသိခဲ့ရင်တော့ဝမ်းမြောက်တဲ့စိတ်ထားကတော့ပေါ်တတ်ပါလေနော်အဲပီတိဖြစ်ပေါ်လာပြီအဲဒီကနေမှနောက်တစ်ဆင့်ပြောတယ်ခုနကပြောခဲ့တဲ့သဗ္ဗရတ္တိဓမ္မရတ္တိဇိနာတိဆိုတဲ့အတိုင်းအမနုတိရတ္တိလို့ခေါ်ဆိုအပ်တဲ့ဝိပဿနာနဲ့မြွေလျောပျော်ပိတ်နှိမ့်ချနေတဲ့ရတ္တိတွေပေါ်လာပြီဝိပဿနာချမ်းသာဒုက္ခတွေပေါ်လာပြီအဲဒီကမှလည်းပီတိတွေကဖြစ်နေပဲအဲဒီကနေရှိတစ်ဆင့်တက်လိုက်တော့မဉ္ဇဏ်ဘုံဉာဏ်လေးဆိုက်ခဲ့မယ်ဆိုလို့ရှိရင်တော့ထိုမဉ္ဇဏ်ဘုံဉာဏ်လေးနဲ့ရှင်တွဲပြီးတော့တချို့သူတော်ကောင်းမြတ်မှာတော့ပီတိရှင်တွဲပြီးပါတတ်ပါလေသရုတ်တော်ဇံကဲ့သို့ပီတိမပါတဲ့ဇံနေဒုက္ခမပါတဲ့ဇံဒီကိုဝိပဿနာရှုခဲ့မဲ့ညာဘုံညာဆိုင်ခဲ့မယ်ဆိုရင်တော့ပီတိဒုက္ခမပါတော့လဲရှင်းကောင်းရှိတတ်ပါတယ်နည်းနော်ကဲအဲ့ဒါကြောင့်သူနေရာနဲ့သူရောက်တဲ့နေရာတိုင်းမှာပီတိဆိုတာကဖြစ်တတ်တယ်ဖြစ်နေလိုက်တော့တတဧဝံဇဏတောပီတိဩပိစေတိတတထောပုဂ္ဂိုလ်ရဲ့တန်တန်နဲ့ဧဝံဤသောဇဏတောတိရှိဝိနေသောတတထောပုဂ္ဂိုလ်ရဲ့တန်တန်၌ပိဋိနှင့်သက်ဝံမြောက်ခြင်းပိဋိတရားတိဥပ္ပဇ္ဇတိသင်္ချာဖြစ်ပေါ်၍လာတတ်ပေ၏သောတတပိဋိယအန္တရဩတ္တကိတောနတင်တော်ဥပ္ပဇ္ဇရကမ္ပဌာနိဘောဟုတဝါဝိပဒနာဝတိတဝအရဏပပုဏ္ဏတိသောထောယောဂဝဇ္ဇရယဟန္တောတိတတပိဋိယထောပိဋိဤအန္တရာအကြောကိုအန္တရာစัจ जा ကလနဲ့ဩတကိတုံနောက်ဆုံး၍သွားခြင်းခါနတင်တော်မပိလျေ။သောထောယောဂဝဇ္ဇရယံထောတိတတပိတိယထောပိတိအန္တရာစัจ जा ကလ၌
အန္တရာအရဟတဖို့မယမိစัจ jaga လည်းနဲ့အတတိတုံနောက်တော့တုံဆုံ၍သွားခြင်းဟာနတင်းတော်အခွင့်ကိုမပေးဘဲဥပ္ပစရကမ္မထာနိကောဥပ္ပစရကမ္မထာနိကပုဂ္ဂိုလ်သည်ဟုတ်တော်ဝါဖြစ်၍ဝိပါဒနံဝိပါဒနံဉာဏ်ကိုတေတဝတုဘသေအရဟတရတဖို့သောပါပုဏ္ဏတိဆက်ရောက်၍သွားနိုင်ပြီ၏သူကမဉ္ဇဉ်ဖုန်ညာရတဲ့အဆင့်ချင်းကုသပြီအဲ့ဒီမဉ္ဇဉ်ဖုန်ညာလေးကအဆင့်ချင်းပေါ့သောတပတိမဉ္ဇဉ်ဖုန်ညာတက္ကရဂမိမဉ္ဇဉ်ဖုန်ညာအနာဂမိမဉ္ဇဉ်ဖုန်ညာစသဖြင့်အဆင့်ချင်းကုသပြီအဲ့ဒီလိုကုသတဲ့အပိုင်းလေးမှာအရတ္တဖို့မရမချင်းစัจ jaga ကာလအတွင်းမှာဒီပိဋိလေးကိုပြတ်တော့သွားအောင်သူကဘယ်တော့မှမလုပ်ဘူးနောက်ကိုဆုတ်တွန့်သွားအောင်မလုပ်ဘူးနောက်မဆုတ်ပြန်ဘူးဆိုပြီးတော့ဒီတစ်ထိုင်အတွင်းမှာပဲသူကဇက်တိုက်တအားကျိုးပန်းလိုက်နော်မဉ္ဇဉ်ဖုန်ညာနဲ့အစဉ်စဉ်ပေါ်လာအောင်သူကကြိုးပမ်းတယ်ကြိုးပမ်းလိုက်တဲ့အပိုင်းမှာဒီပိဋိကဥပ္ပစရကမ္မထာနိကောဟုတ်တော်ပါဆိုပြီးတော့သူကဒီလိုဖော်ပြထားတယ်ဘာဖြစ်လို့လဲတကယ်ဥပ္ပစရတမာတိအစစ်တော်မဟုတ်ပါဘူးဥစ္စေတော်ဘုရားဝိပဿနာရှုနေတဲ့ပုဂ္ဂိုလ်များတော့တော်တော်လေးနားလည်လိမ့်မယ်လို့ဘုန်းကြီးယူဆပါတယ်နော်ပထမတော့တမာတိထူထောင်လိုက်တယ်မိမိကသရုတ်တဇံအတိတမာတိထူထောင်နေတဲ့အစွမ်းအရှိခဲ့ရင်တော့ဒီသရုတ်တဇံတမာတိကိုသောတာဒီသရုတ်တာကထပ်ပြီးတော့ယုတ်ဒီနန်နေသိသိတယ်အကြောင်းတရားအကျိုးတရားတွေသိသိတယ်အကြောင်းတရားနေနေကယုတ်နန်တို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုကိုယ့်ဘဝကိုယ်ငွေရှင်းရှင်းလင်းလင်းမြင်အောင်တမ္မာတိတိဉာဏ်ပညာနဲ့ကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလို့ရှုတယ်အဲဒီလိုရှုနေတဲ့အပိုင်းမှာအနိစ္စအချင်းရမှာတော်လကောဒုက္ခအချင်းရမှာတော်လကောအနတ္တအချင်းရမှာတော်လကောဝိပဿနာဘာဝနာစိတ်ဒီညောဆောကပ်ပြီးတော့ဒီနေတတ်ပါတယ်အဲဒီတမ္မာတိမျိုးကိုတော့ဒီနေရာမှာဥပ္ပစရတမာတိဥပ္ပစရကမ္မထာနိကာဆိုပြီးဒီလိုသုံးထားတယ်။တကယ်ဥပ္ပစရတမာတိလားဆိုတော့မဟုတ်ပါဘူး။ဒီနေရာမှာဘာဖြစ်လို့ဒီဥပ္ပစရကမ္မထာနိကာလို့သုံးနေရတယ်လို့မင်းရင်တော့သူကမဉ္ဇဉ်ဖုန်ဉဏ်နေကတော့အပ္ပနာဇံအစ်စ်ပါအပ္ပနာတရားအစ်စ်ပဲ။အဲ့ဒီမဉ္ဇဉ်ဖုန်ဉဏ်နဲ့နိကနေတဲ့အတွက်ကြောင့်သူကဥပ္ပစရကမ္မထာနိကာဆိုပြီးဒီလိုသုံးတာပါနော်။ဟိုးတကယ်ဇံနဲ့လောကီဇံတမာပတ်တွေအနံကတ်နေတဲ့ဥပ္ပစရတမာတိမျိုးတော့မဟုတ်ဘူး။လောကုတ္တရာမဉ္ဇဉ်ဖုန်ဉဏ်နဲ့ကပ်နေတဲ့အတွက်ကြောင့်သူကဥပ္ပစရကမ္မထာနိကဆိုပြီးဒီလိုသုံးတာတကယ်စင်းတဲ့အဖြစ်အဲ့ဒီအချိန်ခါမှာအနိစ္စအချင်းရာဒုက္ခအချင်းရာအနတ္တအချင်းရာမှာညီဝဆောကပ်ပြီးဒီနေ့ဒီသမာဓိကိုခဏိကစိတ်ကြီးကပ်ကြတာသမာဓိမိတယ်ဆိုပြီးတော့ဟောအာနာပါနတိသမာဓိပိုင်းမှာဝိတ္တုတိမေအထက်ကရာမှာတိတိကျကျဖွင့်ထားပါတယ်နော်ခဏိကစိတ်ကြီးကပ်ကြတာသမာဓိလို့ပဲခေါ်ပါတယ်သို့တော်လည်းဒီခဏိကစိတ်ကြီးကပ်ကြတာသမာဓိတဲ့အစင့်မြင့်နေတာကကိုဒီညမှာကတော့အထုသဖြင့်သင်္ခါရုပ္ပကညာလောက်အထိရောက်သွားပြီသင်္ခါရတရားတွေကိုကြောင်းကြမှုတောင့်တမှုမရှိပဲကြောင်းကြပြည့်၍တောင့်တပြည့်၍သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာသို့မဟုတ်ဒုက္ခအခြင်းအရာသို့မဟုတ်အနတ္တအခြင်းအရာမှညီဝဆောကပ်ပြီးတည်နေတဲ့သမာဓိပဲအဲဒီသမာဓိကအဲမဉ္ဇဉ်ဖုန်ဉဏ်နဲ့အလွန်နိဂတ်နေတဲ့အတွက်ကြောင့်သူ့ကိုဥပ္ပစရကမ္မထာနိကဆိုပြီးဒီလိုသုံးထားတယ်အဲဒီဒီဥပ္ပစရကမ္မထာနိကပုဂ္ဂိုလ်အဆင့်တော့ရောက်ပြီးတဲ့အခါဝိပဿနာဉဏ်ကိုရပ်တန့်ပြီးမနေဘဲနဲ့ဒုဗ္ဗအောင်ဆက်လက်ပြီးတော့ကြိုးပမ်းတယ်ကြိုးပမ်းလိုက်တဲ့အချိန်ကမှအရတ္တဘာပုဏ္ဏတိအရဟတဖို့သို့ဆက်ရောက်ပြီးသွားပါれတန်တန္တယဝုဒ္ဒံစိတ်တံတမာတိယတိတိတန်ထုကေသောပုဂ္ဂိုလ်မျိုးကိုတန္တယယွေတော်မူ၍စိတ်တံတမာတိယတိတိစိတ်တတိကြီး၍နေပေ၏ဟုရဲ့ဝုဒ္ဒံဖြန့်ရှင်ဟောကြားတော်မူခြင်းဖြစ်ပါ၏ဒီလိုအထက်ကရကရှင်းထားတယ်နော်ဒါကြောင့်ဘုနဲ့ကယောဂီပုဂ္ဂိုလ်ယောဂဝဆရယဟန်တော်ကဘုရားရှင်သို့မဟုတ်လေးစားတိုက်တဲ့အရာဌာနမှာတည်ရှိနေတဲ့အရှင်သာရိပုတ္တရာတို့လိုအရှင်မောဂလန်တို့လိုအရှင်မကတ္တပတို့လိုအရှင်အနန္ဒာတို့လိုအရှင်မဂိသိတို့လိုပေါ့နော်လေးစားတိုက်တဲ့အရာမှာတည်နေတဲ့သင်္သုံးပေါ်တူဆရာသမားတူကတရားတော်ကိုဟောလိုက်ပြီဟောလိုက်တဲ့အချိန်ကမှဟောတိုင်းဟောတိုင်းသောနေရာဘယ်နေရာရောက်ရောက်ထိုတရားတော်ရဲ့အနဲ့အတိတ်ပဲတွေကိုမာမာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်းမျက်မှောက်ထွင်းဖို့သိတယ်ထိုတရားတော်ရဲ့စကလုံးလေးတွေနာမတိတိဉာဏ်ပညာဖြင့်ဟုတ်တယ်မှဆိုထင်ပေါ်သိတယ်။ဘာသာဝေဒနာတင်ညာစေရနာစသည်ဖြင့်ပေါ်လေဒီလိုသင်ပေးလိုက်တဲ့သကလုံးဟောပေးလိုက်တဲ့သကလုံးနေလဲသိချာနားလဲတယ်။အဲ့ဒီသကလုံးနေရဖတ်တာကဘာပြောနေလဲဝေဒနာကဘာပြောနေလဲဆိုတာလဲအဓိပ္ပာယ်ကိုလည်းကြာကြာနာနားလဲတယ်။အဲ့ဒီပုံစံစနစ်အဖြစ်တစ်သိပြီးတစ်သိသွားလိုက်တာရောက်တဲ့နေရာတည်းရောက်တဲ့နေရာတည်းမှနာမတိတိဉာဏ်ပညာဖြင့်သူကအလုံးထွင်ပေါ်ပြီးသိသွားပြီ။ဒီတော့လိုက်တဲ့အဲ့တော့ဒီလိုအတိတုဉာဏ်တစ်ခုရရှိပြီဆိုရင်ထိုပုဂ္ဂိုလ်ဒီဝန်တာမလားဝန်နေမလားဝန်တာပြီဒါကြောင့်ပမုဒိတန္တပိဋိဇယတိပမုဒိတတဝံမြောင်းရင်နေတဲ့ပုဂ္ဂိုလ်ရဲ့တန္တနဲ့ပိဋိအလုံးအကောက်နေတဲ့ပိဋိနှစ်သက်ဝံမြောင်းခြင်းပိဋိတရားဒီဇယတိသင်္ချာဖြစ်ပေါ်၍လာပေ၏
ပိဋိမနတကာယောပတံပတိပိဋိမနတပိဋိနေရှင်သောစိတ်ဓာတ်ရှိသောယောဂဝဆရာပုဂ္ဂိုလ်အာယောဂဝဆရာပုဂ္ဂိုလ်ဤကာယောနာမကာယဟုခေါ်ဆိုအပ်သောစိတ်ရှင်တိနန္တရားအပေါင်းဒီပတံပတိညင်းအေး၍လာပေ၏စိတ်ရှင်တိဒေသနာညင်းအေးသလားဆိုတော့မဟုတ်သေးဘူးစိတ်ရှင်တိညင်းအေးပြီဆိုရင်ညင်းအေးနေတဲ့ဒီစိတ်ရှင်တိကြောင့်ဖြစ်ပေါ်တဲ့စိရိဇယုတ်တွေကလည်းဒီကုန်လုံးပြန့်နှံ့သွားတယ်အဲ့ဒီစိရိဇယုတ်တွေမှာအတ္ထအငိဋ္ဌတိကကုသပြီးတော့ပြန့်နှံ့သွားပါတယ်ဒီကုန်လုံးကလည်းအဲ့ဒီအချိန်ကမှချမ်းသာနေတယ်နော်ဒါကြောင့်ပိဋိမနတနှစ်သက်ဝံမြောက်ခြင်းပိဋိနှင့်ဖြစ်သောစိတ်တရှိသောယောဂဝဆရာပုဂ္ဂိုလ်ဤကာယောနာမကာယတိဝါနာမကာယရူပကာယတိပတံပတိညင်းအင်း၍နေပေ၏ပတ္တနာကာယဒုက္ခဝေဒိတိပတ္တနာကာယညင်းအေသောနာမကာယရူပကာယရှိသောယောဂဝဆရာယဟန္တောတိဒုက္ခံချမ်းသာဒုက္ခကိုဝေဒိတိခံစား၍နေရပေ၏ဒုက္ခိနောစိတ်တံသမာဓိယတိဒုက္ခိနောချမ်းသာခြင်းရှိသောယောဂဝဆရာပုဂ္ဂိုလ်ဤစိတ်တံစိတ်ဤသမာဓိယတိကောသတိကြည့်၍နေပေ၏ဒီတော့ချမ်းသာဒုက္ခကိုဒုက္ခခံစားနေတယ်ဆိုတော့ဒုက္ခတရားနိုင်ရတဲ့အချိန်ကမှဇံအပိုင်းရောက်လာပြီဆိုရင်ဇံချမ်းသာဒုက္ခခံစားနေပြီဝိပဿနာပိုင်းရောက်လာတော့ဝိပဿနာချမ်းသာမဉ္ဇဉ်ဖူဉ္ဇဉ်ပိုင်းရောက်လာတော့မချမ်းသာဖူချမ်းသာဒါတွေကဒုက္ခအချင်းချင်းခံစားနေပြီအဲဒီလိုခံစားနေတဲ့ဒီပုဂ္ဂိုလ်ရဲ့တန်တမှာဒုက္ခိနောစိတ်တံသမာဓိယတိချမ်းသာခြင်းရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဒီကောင်းစွာတည်တည်၍နေပေ၏မဲစိတ်ဒီတည်ကြည်သွားလဲအရတမေအရတဖို့နေရှင်တွဲတဲ့သမာဓိအစဉ်အထိအစဉ်ချင်းကိုပြီးတော့တည်ကြည်သွားပြီတဲ့နော်ဤတံဘိခဝေပထမဝိမௌဒ္ဒယရဏံဘိခဝေစိတ္တယံတို့ဤတံဤတိကပထမဝိမௌဒ္ဒယရဏံပထမဝိမௌဒ္ဒယရဏဘာပေတိကိလေသာတို့မှလွတ်မြောက်ကြောင်းလုပ်ငန်းခွင်လေးတစ်ခုပဲနော်ဝိမௌဒ္ဒယရဏယထာဘိကုဏအပ္ပမတ္တတအာတ္တဘိနောဘိဓာတတဝိဟရတအဝိမௌဒ္ဒဝါစိတ္တဝိမௌဒ္ဒေတိအပရိခိနာဝအတဝပရိခယံကိသတိအနုပတ္တဝအနုတရံယောဂေဖြင့်မအနုပါပုနာတိယထယင်ဝိမုဒ္ဒယရဏတရား၌ဘိကုဏောအပ္ပမတ္တမမိမလျောခြင်းအပ္ပမတ္တတရားလက်ကင်ခလျက်ရှိသောအာတမိနောကိရိတာတုကိုပုပန်းစေတလောင်ကျောစေတသောသမပတံလုံလောက်ဝိရိယရှိသောပဟိတတံနိဗ္ဗာန်သောစေလွန်ထအပ်သောစေတရှိသောပဟိတတံတဏိဗ္ဗံသောစိလွထသောစိတ်ထရှိလျက်ဝိထရတော်နေထိုင်လျက်ရှိသောဘိက္ခုနောယောဂဝဆရာယဟန်တော်ဤဘိက္ခုနောယောဂဝဆရာယဟန်တော်အာဘိက္ခုနောယောဂဝဆရာယဟန်တော်ဤအဝိမုဒ္ဒဝါစိတ်တံကိလေသာတို့မှမလွတ်မြောက်သေးတဲ့စိတ်ဒီမုန်လေဝိမုတ်စိတ်ဒီလွတ်မြောက်၍သဘေဤတဏ္ဍဘိက္ခုနောတို့ယောဂဝဆရာယဟန်တော်ဤတဏ္ဍ၌အပရိခိနာဝအာတဝမကုံသေးတဲ့အာတောတရားတို့ဒီမုန်လေပရိခိယံကုန်ခန်းခြင်းတော်ကိစ္စသည့်ရောက်ရှိ၍သွားနိုင်ကြကုန်၏အနုပဏဝအနုတ္တရယောဂေဖြင့်မှယောဂလေးပါး၏ကုန်ရာဖြစ်တဲ့မဆက်ရောက်သေးတဲ့အတုမရှိတဲ့အရတ္တဖို့သောမူလီအနုပါပုနာတိအစဉ်တစိုက်ဆက်ရောက်၍သွားနိုင်ပေ၏ဒီလိုဆိုလို့ရှိရင်တရားနာယူခြင်းသည့်အကျိုးမရှိဘူးလားရှိနေတယ်တရားနာယူတဲ့ပုဂ္ဂိုလ်မှာအကျိုးတရားသည်တရားဟောတဲ့ပုဂ္ဂိုလ်ရှိလို့သာဒီအကျိုးတရားရတာမဟုတ်ဘူးလားရနေတယ်နော်သဗ္ဗညုတမန္တမုဒ္ဒဘုရားရှင်နဲ့ပိဿကဗုဒ္ဓဘုရားရှင်တို့ကလွတ်ရင်သာဝကတွေဟာပရတောခောသခေါ်တဲ့သူတို့ဘာလို့ထမ်းမှာသစ္စာလေးပါးနဲ့စက်တဲ့တရားစကားနာကြောင်းကိုရရှိဘာမှအတန်လည်းမညာဘုံညာနိဗ္ဗာန်ကိုရနိုင်တဲ့သဘောရှိတယ်။နာကြောင်းကိုရရှိတယ်ဆိုတော့လေနာကြောင်းကိုရတဲ့ပုဂ္ဂိုလ်တိုင်းမညာဘုံညာနိဗ္ဗာန်ရနိုင်ပါသလားလို့မေးရင်တော့ပါရမီရှိမှပဲရနိုင်ပါလားနော်။သရဏမျိုးစီကောဝိဇ္ဇာမျိုးစီကောခေါ်တဲ့ပါရမီမျိုးစီရှိမှသာရနိုင်ပါလေ။ပါရမီမျိုးစီကမရှိခင်လေနာကြောင်းကိုရပြီမဲ့လို့မညာဘုံညာနိဗ္ဗာန်ရနိုင်ပါမလား။မရနိုင်ဘူးနော်။ကဲဒါကပထမဝိမု ക്ത ယရဏတရားပဲ။နောက်တစ်ခုဒုတိယဝိမု ക്ത ယရဏတရားမြတ်စွာဘုရားဆက်ဟောပြီ။ကုဏ္ဏဇဗရံဘိခဝေဘိခုဏဟိဝါခောတတဓမ္မတိတ္တိအညာတော်ဝကရုဌာနိယောသာပြမစာရီ။ဘိက္ခဝေစိတ္တယံတို့ပုဏ္ဏဇဗရံနောက်တစ်မျိုးသောကဘိက္ခုနောယောဂဝသရာယဟန်တော်အာတန်ထလူနဲ့တို့ဤဆရာသူဖြစ်တော်မူသောဘုရားရှင်ဒီဓမ္မတရားတော်မြတ်ကိုနာဟိဝါခွန်တိတ္တိဟောကြားတော်မူသည်တည်းလည်းဤညာတော်ဝကရုဌာနိယောသဗ္ဗမစာရိလင်းစံဒိဋ္ဌိအယထာနဟဲ့ဒီရှိသောသရင်သောမောယဟန်တော်တဘာဝကအမူလီဓမ္မတရားတော်မြတ်ကိုနာဟိဝါခွန်တိတ္တိဟောကြားတော်မူသည်တည်းလည်းဆရာလူနဲ့တို့ဤဆရာသူဖြစ်တော်မူတဲ့ဘုရားရှင်ကလည်းထိုယံအတရားဟောမပေးဘူးလေးစားတိတ်တဲ့အရာဌာနမှာတည်ရှိနေတဲ့သရဏသုံးဘောယံတော်တပါးပါးကလည်းထိုယံတော်ကိုတရားဟောမပေးဘူး။ဒါပေနဲ့မဖြစ်လာတယ်။အပိဇာခောယထာသုတ္တယထာပရိယတံဓမ္မဝိခါရိဏပရံတိပရိသန္တိတိဒီပိုင်းလေးပဲဖျားဟောနေတာနော်။
ဘုပြောနေတာကတော့ဒီကန္တပါအမိဇခောတကယ်စင်စင်အဖြစ်တော့ကယထာတုတံဇာနာတိုင်းပြီးတော့ယထာပရိယတံလေးကျက်အလေးကျက်တိုင်းပြီးတော့ဒိယုထာတိုင်းပြီးတော့ဓမ္မတရားတော်မြတ်ကိုဝိသရိဏအကျင့်အဖြစ်ပရိသန်သူရဘတို့အတိတိတိဟောကြားပြတ်သယူပေးလေ၏မိမိကတရားနာယူတဲ့ဘက်မှာတော့မရှိဘူးနော်တရားဟောတဲ့ဘက်မှာရှိသွားပြီတရားဟောမိမိကတရားဟောမပေးဘူးဒါပေမဲ့မိမိကတရားဟောတယ်ဘယ်လိုတရားဟောလဲယထာတုတံယထာပရိယတံဓမ္မမိမိဆရာသမားတွေထာမှတော့မဟုတ်ဘုရားရှင်ထာမှဇာနံတိုင်းပြီးတဲ့တရားလက်ကျက်သင်ကြားအပ်ပြီးတဲ့ပရိယတရားအတိုင်းပဲအကျင့်အဖြစ်သရဘာတွေကိုဟောကြားပြတတ်ပြီးပေးအဲဒီတော့မိမိကသမာဓိဘိုင်းကိုစနစ်တကျရှုပွားတတ်ပြီဆိုရင်လက်ကျက်ထားပြီးဖြစ်ရင်သမာဓိဘိုင်းတွေကိုလည်းအကျင့်ဤအဖြစ်ဘယ်လိုထူထောင်ရမယ်ဆိုတဲ့စနစ်တကျဟောပေးတယ်ဥပမာအာနာပါနကိုဘယ်လိုရှုရမယ်သရဘာကိုသိချသင်ပေးလိုက်ဟောပေးနေတယ်အဲဒီကနေရှိတဲ့စင့်တဲ့ပြီးတော့ယုတ်ဒီနာနေပဲလို့ရှိရမယ်။သိချဟောပေးတယ်။အကြောင်းတရားအကျိုးတရားတွေပဲလို့ရှိရမယ်။အကြောင်းတရားနေတော့ကယုတ်နာနေကအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးနာနေပြီးတော့ဝိပဿနာပဲလို့ရှိရမယ်။အကျင့်တဝင်အဖြစ်စနစ်တကျတကျနာနာသူတို့ဘာတွေကိုဟောပေးလိုက်ပြီ။နော်။ဟောပေးလိုက်တဲ့အချင်းကားကျတော့ဘာဖြစ်လဲ။ယထယတဘိကမေဘိကုယတသုတယထပရိယတံဓမ္မဝိထရေနပရိသန္တိတေတိတထတတသောတသမိဓမ္မေအထပရိသဝေဒီသဟောတိဓမ္မပရိသဝေဒီသဘိက္ခဝေခြေတယံတို့ယထယထအကျင့်အကျင့်တို့သောအချင်းရာအဖြင့်ဘိက္ခုယောဂဝဆရယံတို့သည်ယထတုတံဇာနအပြီးသောယထတုတံဇာနတိုင်းပြီးသောယထပရိယတံလက်ကျက်တိုင်းပြီးသောဓမ္မတရားတော်မြတ်ကိုဝိသရိဏအကျင့်အဖြင့်ပရိသန်သူဘတို့အားတိတိတိဟောကြားပြတတ်၍ပေးလေ၏ယထတထထိုထိုကဲ့သို့သောဟောကြားပြတတ်တိုင်းသောအချင်းရာအဖြင့်သောဓမ္မဂတိခယံတော်သည်တသမိဓမ္မေထိုမိမိဟောကြားနေတဲ့တရား၌အထပရိသဝေတိသတရားတော်ဤအ내တိပကုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖောက်သိမြင်သည်လီဟောသည်ဖြစ်၏ဓမ္မပရိသဝေတိသပါဠိစကားလုံးတို့၏ပါဠိစကားလုံးတို့ကိုလည်းပဲသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖောက်သိမြင်သည်လီဟောသည်ဖြစ်ပေ၏သူတို့ဘာနေကိုမိမိကစနစ်တကျဟောပြီကဲအာနာပါနဘယ်လိုရှုရမလဲဆိုပြီးဟောပြီးဟောလိုက်တဲ့အချိန်ကမှမိမိနဲ့လက်တွေ့လိုက်ပြီးရှုသွားတယ်ဟောလဲဟောတယ်ရုပ်တွေဘယ်လိုသိစီရမလဲဆိုတဲ့သဘောကိုဟောပြီးတယ်ဟောနေနေမိမိနဲ့လိုက်ပြီးတော့ရုပ်တွေကိုသိနေသိကြရှုတယ်နန္ဒရားတွေကိုဘယ်လိုရှုဖို့သိစီရမလဲဆိုတဲ့သဘောကိုဟောပြီးတယ်ဟောတဲ့အချိန်ကမှမိမိနဲ့ဟောရင်းနဲ့ဒီနန္ဒရားတွေကိုသိနေသိကြလိုက်ပြီးတော့ရှုနေတယ်အကြောင်းတရားအကျိုးတရားတွေဘယ်လိုသိစီရမလဲဆိုတဲ့သဘောကိုဟောပြီးတယ်ဟောရင်းနဲ့လည်းမိမိကသိနေချင်ချင်ဒီအကြောင်းတရားအကျိုးတရားတွေကိုလိုက်ပြီးတော့သိစီတယ်ရှုပွားတယ်အကြောင်းတရားနေနေကရုပ်နာနေကအနိစ္စဒုက္ခအနတ္တလက္ခဏာ၏သုံးဌာန်တင်းပြီးတော့ဘယ်ပုံဘယ်ဘက်မဲနိနာအဖြစ်ဝိပဿနာရှုရမယ်ဆိုတာတစ်ဆင့်ပြီးတစ်ဆင့်ဝိပဿနာဉာဏ်စဉ်နေအစစ်စစ်ဟောကြားပေးတယ်။ဟောတဲ့အတိုင်းနဲ့မိမိကသတိထေချသိချတမာတိတိညာပညာဖြင့်ကိုယ်တိုင်မျက်မှောက်ထွက်ဖို့တည်အောင်လိုက်ပြီးတော့ရှုတယ်။ဟောရင်းနဲ့ရှုတယ်။အဲ့ဒါဟာဘာသမารီမှလည်းမရသေးတဲ့ပုဂ္ဂိုလ်၊ဘာရုပ်ဘာနာမှလည်းမတည်သေးတဲ့ပုဂ္ဂိုလ်တွေအတွက်ဖြစ်နိုင်မှာမလား။မဖြစ်နိုင်ဘူးလား။ဒါလက်ကျင်ကအောင်မြင်နေတဲ့သရောကောင်းတွေအတွက်ဘုရားရှင်ကအထူးရည်ညွှန်းပြီးတော့ဟောနေတယ်။အဲ့လိုသိလိုက်တဲ့အချိန်ခါကျတော့ဒီပုဂ္ဂိုလ်ကသူကအဋ္ဌပရိသဝေတိတရားလဲတရားတော်ရဲ့အနတ္တိပဲကိုလဲသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့သိတယ်။ဓမ္မပရိသဝေတိမမာဒိဋ္ဌိဉာဏ်ပညာဖြင့်ဒီစကလုံးဒီကိုလဲဟုတ်တိုင်းမှသာထွက်ထွင်းသိနေတယ်။သိပြီတဲ့အချိန်ခါကျတော့ဘာဖြစ်လဲ။အဋ္ဌပရိသဝေတိအစဉ်ဓမ္မပရိသဝေတိအစဉ်ကနော်ဘယ်လောက်အထိရည်ရထားလဲလို့မေးတော့တတအထပရိသဝေတိနောဓမ္မပရိသဝေတိနောဗမ္မောကံဇယတိအထပရိသဝေတိနောတမ္မာတိတိဉာဏ်ပညာဖြင့်တရားတော်၏အနတ္တိဘေကိုကိုယ်တိုင်မျက်မှောက်ထွင်းဖို့သိမြင်လျက်ရှိသောပုဂ္ဂိုလ်ဤတဏ္ဍာ၌ပုံထွင်းဖို့သိမြင်လျက်ရှိသောဓမ္မပရိသဝေတိနောပါဠိစကားလုံးကိုတမ္မာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်းဖို့သိမြင်လျက်ရှိသောတတထိုယောဂဝဆရတတထိုဓမ္မဂရိကယံတော်၏တဏ္ဍာ၌ဗမောဇာနှစ်သက်ဝမ်းမြောက်ခြင်းဗမောဇာတရားတိဇာယတိထင်ရှားဖြစ်ပေါ်၍လာပေ၏အဲဒီလိုတရားဟောရင်းနဲ့မိမိကိုယ်တိုင်သမာဓိတိဉာဏ်ပညာဖြင့်ဒီတရားတွေကိုအဆင့်အဆင့်သိတယ်ဘလောက်အထိအဆင့်အဆင့်လဲသိလဲခொနကပြောခဲ့တဲ့အတိုင်းပဲအာဂဒာဂဒာဌာနိသနာဝိပဒနာမေကဖလာနိဇာနာတိရောက်တဲ့နေရာတိရောက်တဲ့နေရာတိမှာဇန်ဒီကိုလည်းသိတယ်ဝိပဒနာဉာဏ်ဒီကိုလည်းသိတယ်မေညာဖုန်ဉာဏ်ဒီကိုလည်းသိတယ်အဆင့်အဆင့်သိသွားတယ်ရောက်တဲ့နေရာတိုင်းမှာဒီလိုသိတဲ့အခါကျတော့ဒီလိုအသိဉာဏ်ရရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမနှင့်တဲ့ဝမ်းမြောက်ခြင်းပံမောက်တဲ့တရားသင်္ချာဖြစ်လာပြီ
ပမုဒိတတပိတိဇယတိပမုဒိတတနှစ်သက်ဝမ်းမြောက်ခြင်းရှိသောပုဂ္ဂိုလ်ဤတန်တန်၌ပိတိအလွန်အကောင်းနေသောနှစ်သက်ရွှင်လန်းခြင်းပိတိတရားတိဇယတိထင်ရှားဖြစ်ပေါ်၍လတ္တပိဤနုနယ်နေတဲ့ပိတိပမောဒလို့ခေါ်ပါတယ်ပမုဒိတလို့ခေါ်တယ်အဲဒီလိုဝမ်းမြောက်မှုတရားထင်ရှားရှိတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာအလွန်နှစ်သက်ရွှင်လန်းခြင်းဆိုတဲ့ပိတိတရားထင်ရှားဖြစ်ပေါ်လာပြီပိတိမနတကယောပတ္တံပတိပိတိမနတအလွန်အကောင်းတဲ့ပိတိနှင့်ရှင်သောစိတ်ဓာတ်ရှိသောပုဂ္ဂိုလ်ဤကာယောရူပကာယနာမကာယတိပတ္တံပတိငြိမ့်အေး၍လာပေ၏ပတ္တတကာယောငြိမ့်အေးသောရူပကာယနာမကာယရှိသောယောဂဝန္ဆရပုဂ္ဂိုလ်သည်ဒုက္ခံချမ်းသာဒုက္ခကိုဝေဒိတိခံစားရပေ၏စိတ်ဓာတ်တွေငြိမ့်အေးလာပြီရုပ်တွေလည်းငြိမ့်အေးလာပြီစိတ်ဓာတ်တွေရုပ်တွေငြိမ့်အေးတဲ့ရူပကာယနာမကာယရှိတဲ့ပုဂ္ဂိုလ်ကချမ်းသာတဲ့ဝေဒနာကိုတော့ခံစားရပြီခန္ဓာရတဲ့အချိန်ကကြတော့ဘာဖြစ်လဲသုခိနောစိတ်တံသမာဓိယတိသုခိနောချမ်းသာခြင်းရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်တံစိတ်တိသမာဓိယတိကောင်းစွာတည်ကြည်၍လာပြီဘယ်လိုတည်ကြည်သွားလဲမညာဘုညာနည်းရတယ်အစဉ်နဲ့ရတော့တဲ့အခါနောက်ဆုံးအရတ္တမေအရတ္တဘုဒ္ဓစိုက်သွားလို့ရှိရင်အရတ္တဘုသမာဓိဖြင့်တည်ကြည်တဲ့အစဉ်အထိပူသွားပြီတဲ့ဖြစ်နိုင်ပါမလားလို့ဒီလိုတော့စဉ်းစားခြင်းစဉ်းစားမယ်နော်ဘယ်နဲ့တော့တကယ်ကြီးရှင်းကောဖြစ်နိုင်ပါမလားမဖြစ်နိုင်မယ်နဲ့တော့မြတ်စွာဘုရားတရားမဟောပါဘူးနော်ဘုရားဘုမှာယုံကြည်ချက်ရှိဖို့တော့လုပ်တယ်တော့ထုံးတစ်ခုဘုန်းကြီးကထောက်ပြခြင်းလို့ပါတဏိယသင်္ကန္နာတင်ပွဲကိုအကြည့်မှုအဖြစ်နဲ့သင်္ကန္နာတင်တော်တော်မူတဲ့အရှင်မောဂလိပုဒ္ဒတိတ်တာမထေပေါ့အဲဆွမ်းတရကအင်းဆွမ်းကန်သွားရင်ပေါ့လေတရကကြီးကလည်းဉာဏ်ထက်မြင့်တဲ့တရကအလှူတရကဖြစ်တော့သူကတုံညတပြိဏယုတ်တာကထာခေါ်တဲ့တရားဓမ္မတွေကိုဟောကြားပြတာပြေဖို့ရန်တောင်းပန်တယ်တော်မှလိုက်တဲ့အချိန်ကမှအရှင်မောဂလိဗုဒ္ဓလိတ်ကအလောင်းဖြစ်တဲ့မထေနော်မထေကလည်းအရှင်မောဂလိဗုဒ္ဓတိတ်တကိုရောကလည်းထိုအချိန်ကမှယဟန္တာမဖြစ်သေးပါဘူးမဖြစ်သေးတော့သူကဉာဏ်အလွန်ထက်မြက်တဲ့သူတော်ကောင်းယဟန္တာလည်းဖြစ်မဲ့ပုဂ္ဂိုလ်ဖြစ်နေခြင်းကြောင့်အဲ့ဒီမှာတရားဟောလိုက်တယ်ဗုညတဆိုတာကတော့အတ္တမှကျင့်စိတ်နေတဲ့သဘောယုံနာဓမ္မသင်္ခါရတရားတွေမှာယောက်ျားမိမှပုဂ္ဂိုလ်သတ္တဝါလူနာပြမလို့ခေါ်ဆိုအပ်တဲ့ဟမ်လောကဟောရအပြင်ကျွမ်းနေတဲ့လောကသူမညာအတ္တဆွဲအသက်ကောင်လိပြန်ကောင်ဝိညာဉ်ကောင်အတ္တကောင်လို့ခေါ်ဆိုအပ်တဲ့မိစ္ဆာတိတိအယူဝါဒသာသနာ့ဘအယူဝါဒရှိတဲ့ပုဂ္ဂိုလ်ရင်းဆွဲလန်းနေတဲ့အတ္တဆိုအဲ့ဒီအတ္တတွေမှာကင်းစိတ်နေတဲ့သဘောကင်းစိတ်မှုနဲ့ဆက်ဆက်နေတဲ့တရားဒေသနာတွေကိုသတိတရားဟောပြတယ်အနတ္တနုပါဒနာညာပေါ့အထူးအဖြစ်နော်အနိစ္စနုပါဒနာညာဒုက္ခနုပါဒနာညာအနတ္တနုပါဒနာညာ၃ခုရှိတဲ့အနက်ကအနိစ္စနုပါဒနာညာဒုက္ခနုပါဒနာညာကိုအခြေခံအဖြစ်နဲ့လောက်သာဟောပြီးတော့အနတ္တနုပါဒနာညာကိုဥစားပေးပြီးတော့ဟောပါတယ်ဟောလိုက်တဲ့အပိုင်းမှာအခြေခံအောက်ခြေခံစဟောတယ်သမားကြီးကိုဘယ်လိုထူထောင်ရမလဲယုတ်ဒီနန်းလေးဘယ်လိုသိကြည့်ရမလဲအကြောင်းတရားအကျိုးတရားဘယ်လိုသိကြည့်ရမလဲအကြောင်းတရားနေနေကွာယုတ်နန်းတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုဘယ်လိုထင်အောင်မြင်အောင်ရှုရမလဲနောက်ဆုံးဒီအနတ္တနုပါဒနာဉာဏ်ကိုရင့်ကျက်အောင်သုံးဉာဏ်တနုပါဒနာဉာဏ်ရင့်ကျက်လောက်အောင်ဘယ်ပုံပဲပဲမင်းကြီးနဲ့အဖြစ်ရှုပွားသုံးသပ်ရမလဲဆိုတာဟောလိုက်တယ်ဟောလိုက်တဲ့အချိန်ကမှဟောတဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီတရားတွေကိုအစဉ်တိုင်းလိုက်ပြီးတော့ရှုပွားသုံးသပ်တယ်တရားနာနေတဲ့နေရာကြီးကလည်းဟောတဲ့တရားနောက်ကိုဉာဏ်စီလွတ်ပြီးတော့အစဉ်တိုင်းလိုက်ပြီးတော့ရှုပွသုံးသပ်တယ်။ရှုပွသုံးသပ်လိုက်တဲ့အချိန်ခါမှာတရားဒေသနာတော်ဏီကုန်ပြီးဆုံးသွားတဲ့အချိန်ခါမှာဖြစ်လေ။တရားနာနေတဲ့ပုဂ္ဂိုလ်လည်းသောတပ္ပတိမဉ္ဇဉ်ပုံညာဆိုင်သွားတယ်။တရားဟောနေတဲ့အရှင်မောဂလိပုဒ္ဒတိတ်တကိုရောင်မြတ်ကြီးလည်းသောတပ္ပတိမဉ္ဇဉ်ပုံညာဆိုင်သွားတယ်။ဒီထုံးတစ်ခုရှိ။အဲ့ဒီထုံးနဲ့ပတ်သက်ပြီးတော့ဇာပိကဘယ်လိုမှတ်ချက်ချလဲ။ညာတခြင်းနည်းနဲ့သမင်းနှစ်ကောင်ကိုမှန်အောင်ပြစ်လိုက်တယ်။ဘယ်နဲ့တော့ဟုတ်လားမဟုတ်လား။ဟမ်တရားနာတဲ့ပုဂ္ဂိုလ်လည်းကြွတန်းဝင်သွားတယ်တရားဟောတဲ့ပုဂ္ဂိုလ်လည်းကြွတန်းဝင်မသွားဘူးလားကြွတန်းဝင်သွားတယ်ညာကပြစ်လိုက်တာဘယ်နှပြင်းလဲတခြင်းပဲဟမ်တမင်းဘယ်နှကောင်ရလဲနှကောင်ရသွားတယ်အဲ့ဒီစကားမျိုးကသာသနာတော်မှာတန်ဖို့မရှိဘူးလားရှိပါတယ်နော်မိမိလည်းမဉဏ်ဖုန်ဉဏ်ရတယ်သူတို့ကတရားနာယူနေတဲ့ပုဂ္ဂိုလ်တွေလည်းမဉဏ်ဖုန်ဉဏ်ရရှိသွားကြတယ်အဲ့ဒီလိုမဉဏ်ဖုန်ဉဏ်ရရှိရင်ဒီတတ္တဝါလေးတရားနာယူနေတဲ့ပုဂ္ဂိုလ်တရားဟောနေတဲ့ပုဂ္ဂိုလ်နှစ်ဦးလုံးဒီအပေတန္တရာဝဆင်းဒုက္ခကြီးမှာလွတ်မသွားဘူးလားလွတ်ပါအဲဒီကနေရှိတသင့်တက်ပြီးကြိုးစားလိုက်ကြအခါတကဏ္ဍကမိမဉဏ်ဖုန်ဉဏ်ရမယ်အနာဂါမိမဉဏ်ဖုန်ဉဏ်ရမယ်ဆိုရင်ကာမစရဘုံမှာဝင်လုံးကျွတ်လွတ်မသွားဘူးလားလွတ်သွားမယ်ကာမစရဘုံမှာဝင်လုံးကျွတ်လွတ်ပြီဆိုရင်ကာမစရဘုံမှာခံစားရမယ်ဒုက္ခအဝဘာတွေမှာလည်းဝင်လုံးကျွတ်မလွတ်ဘူးလားလွတ်သွားတယ်အဲဒီကနေရှိတဲ့စိတ်တလိုက်လို့အရတ္တမေအရတ္တဖို့သာရကြမယ်ဆိုရင်30ဘုံမှာခံစားရမယ်သန္တာဝဆင်းဒုက္ခအလုံးဂွလုံးကျွလွတ်မသွားဘူးလားလွတ်သွားပြီဒီလိုဆိုရင်ဒီလိုဓမ္မဒါနမျိုးဒီအာမိသဒါနခေါ်တဲ့ပစ္စည်းလေးပါးကိုလှူဒန်းနေတဲ့ဒါနတဲ့ပို့ပြီးတော့အစဉ်အတန်းမြင်မာတယ်လို့မပြောနိုင်ဘူးလား
ြောနိုင်တယ်တကြသဗ္ဗဒါနံဓမ္မဒါနံစိဓာတိသဗ္ဗဒါနဒါနဟူသမျှတို့သဗ္ဗဒါနံခတယောသောလုံးစုံသောဒါနကိုဓမ္မဒါနံဓမ္မဒါနတရားကစိဓာတိအောင်ပွဲယူနိုင်ပါ၏ဒါနဟူသမျှကိုဓမ္မဒါနကအောင်ပွဲယူနိုင်တယ်ဆိုပြီးတော့ဒီလိုဘုရားဟောထားနော်တန်တဝတယောက်ပေါ့မိမိကမြစ်ကြီးလေးပါသွားပြီးတော့လှူတယ်နော်စိတ်မထမ်းတတ်ဘူးဆိုလို့ချင်းဒီမြစ်ကြီးအကြောင်းပြုပြီးတော့အပေတောင်ရောက်ကောင်းမရောက်နိုင်ဘူးလားရောက်နိုင်တယ်ဥစဉ်တော့ကတ္တဗဘုရားရှင်လက်ထက်ကယဟန်တော်ကြီးဤပေါ့နော်ဒီလမစင်ကြဲပဲနဲ့မြစ်ကြီးလေးပါတွေကိုသုံးဆွမိခဲ့တဲ့အတွက်ဒီမြစ်ကြီးလေးပါကသူတို့ကိုဒုက္ခပေးလိုက်တဲ့အခါငရဲရောက်မသွားကြဘူးလားရောက်သွားတယ်ဥစဉ်တော့ဘုရားရှင်ရဲ့သာသနာတော်မှာလည်းယဟန်တော်ကြီးစိတ်ဓာတ်ယဟန်ပေါ့နားလည်ခဲ့တယ်နော်တန်ခမ်းလေးတစုံရလိုက်တဲ့အခါဒီမြစ်ကြီးလေးပါတန်ခါဆိုတဲ့ပစ္စည်းလေးကိုအကြောင်းပြုပြီးတော့မန်းဆိုတဲ့ပိတ်အဲဘဝကြောက်မသွားဘူးလေတိစ္ဆာဘဝကိုရောက်မသွားဘူးလားရောက်သွားတယ်။ဒါကြောင့်ဒီပစ္စည်းလေးပါနဲ့လှူဒန်းခြင်းဆိုတဲ့ဒါနတစ်ခုဒီတစ်ခါတည်းအလှူခံပုဂ္ဂိုလ်ကြီးအပေါ်မှာနည်းနည်းအနှောက်အယှက်မဖြစ်တတ်ဘူးလားဖြစ်တတ်သေးတယ်။သို့သော်အလှူခံပုဂ္ဂိုလ်ဘက်မှာဖြစ်တတ်ပေမဲ့အလှူမင်းတဲ့ပုဂ္ဂိုလ်ဘက်မှာတော့ကောင်းမှုကုသိုလ်တော့ဖြစ်ပါတယ်။ဒါဖြစ်တဲ့ဒီကုသိုလ်တွေအသိတွေအလွန်ကြီးအဆင့်မမြင်ဘူးလို့ဘုန်းကြီးပြောချင်တာပါ။နိဗ္ဗာန်ကိုယူရတောင်းတပြီးပြုရင်လည်းနိဗ္ဗာန်ကိုတရရဲ့သူကရောက်စီနိုင်တဲ့ဒါနမျိုးတော့မဟုတ်ဘူးနိဗ္ဗာန်ရောက်ဖို့ရန်အတွက်ကုညီအပိထောက်ပံ့တဲ့အကြောင်းတရားတစ်ခုသာဖြစ်တယ်ဒါနဒီနိဗ္ဗာန်ကိုတရရောက်စီနိုင်တဲ့စွမ်းအားတော့မရှိဘူးနိဗ္ဗာန်ကိုတရရောက်စီနိုင်တဲ့ဒါနကအခုလိုဓမ္မဒါနမျိုးပဲရှိတယ်နော်သူကအပိထောက်ပံ့တတ်တဲ့အကြောင်းသာဖြစ်ပါတယ်ရိုးရိုးဒီအာမိသဒါနကဒါကြောင့်အာမိသဒါနနဲ့ဓမ္မဒါနကိုဖြည့်ခြင်းကအတဆုံးအမြတ်ဆုံးဖြစ်တယ်လို့ဒီလိုခေါ်တယ်ဒီလိုဆိုရင်တခါကြီးတွေမကြီးတွေဓမ္မဂရိကလုတ်ဖို့မကောင်းဘူးလားဟမ်မနေ့တော့ဒီလက်ရှင်တွေဓမ္မဂရိကလုတ်ဖို့မကောင်းဘူးလားဟုတ်ကောင်းတယ်ဆိုရင်ဓမ္မဂရိကလုတ်ကြမှာဟမ်ငြိမ်တော့ပြီငြိမ်တော့ပြီဟုတ်လားကဲနောက်တစ်ခုတွတ်နဲ့ပြောနေမယ်အစအဲ့လိုဓမ္မဂရိကလုတ်တာကဘုံအကျိုးမရှိဘူးလားရှိတယ်ဒါစိတ်တက်ခြင်းတွေကိုပြည့်ပြည့်ပြောင်းလဲပေးဖို့မလိုဘူးလားလိုအပ်ပါတယ်အကျိုးမရှိတဲ့စကားတွေငါမပြောဘူးဆိုတဲ့စိတ်ဓာတ်ခိုင်ခိုင်မာမာလေးထားပြီးတော့ဒီလိုအကျိုးရှိတဲ့စကားမိမိလည်းအကျိုးရှိတယ်တစ်ဖက်သားလည်းအကျိုးရှိတဲ့စကားတွေထိုင်ကြည့်ပြောကြမယ်ဆိုရင်ပြောနေတဲ့မိမိကနားထောင်နေတဲ့ပုဂ္ဂိုလ်ကနှစ်ဦးလားသားလုံးရဲ့တန်တမ်းမှဇန်တရားဇန်ကုသဇာနာကုသိုလ်မေကကုသိုလ်ဝိပဒနာကုသိုလ်မေကုသိုလ်အစရှိတဲ့အစဉ်တန်းအလွန်မြင့်နေတဲ့ကုသိုလ်တရားတွေတိုးပွားပြီးမလာနိုင်ဘူးလားမလာနိုင်နေတဲ့တတိရှိဖို့သိကောင်းတယ်နော်ကဲနောက်မြတ်စွာဘုရားဘာဖြစ်ဟောလဲဣဒံဘိကဝေဒုတိယဝိမုဒ္ဒယရဏယတဘိကုဏအပ္ပမတ္တသအာတဘိနောပိတ္တသဝိထရတောအဝိမုဒ္ဒဝစေတဝိမုစေတိအပရိခိနာဝအတဝပရိခိယံကိစ္ဆန္တိအနနုဘတံဝအနုတရံယောဂခေမအနုဘဗုနာတိစိတယံတို့ဒါကဒုတိယဝိမုဒ္ဒယရဏတရားပဲကိလေသာတို့မှလွတ်မြောက်ကြောင်းတရားတစ်ခုပဲနော်ယင်းကိလေသာတို့မှလွတ်မြောက်ကြောင်းဖြစ်တဲ့ဝိမုဒ္ဒယရဏတရားမှယောမမေ့မလျော့သောအပ္ပမတ္တတရားလက်ကင်ထားပြီးတော့ကိလေသာတွေကိုပူပန်စေတတ်လောင်ကျွမ်းစေတတ်တဲ့လောကဝရိယရှိလျက်နိဗ္ဗာန်သို့ဆွလွတ်ထသောစိတ်ဓာတ်ရှိပြီးတော့နေထိုင်တဲ့ယောဂဝဆရာယဟန်တော်ရဲ့တန်တမမလွတ်မြောက်တဲ့ယောဂဝဆရာယဟန်တော်ရဲ့စိတ်ဒီအကင်ွေမြတ်ကိလေသာတို့မှမလွတ်မြောက်သေးဘူးဆိုရင်လည်းသူ့စိတ်ဓာတ်ကိလေသာတို့မှလွတ်မြောက်သွားလိမ့်မယ်သူ့တဏ္ဍာမှာအတော်ဉာဏ်ကြီးမကုန်သေးဘူးဆိုလို့ချင်းလည်းကုန်သွားလိမ့်မယ်သူဟာအကယ်၍အတုမဲ့ဖြစ်တဲ့အရတမောယောဂလေးပါးတို့ရဲ့အကုံရဖြစ်တဲ့အတုမဲ့အရတဖို့တို့မဆက်ရောက်သေးဘူးဆိုလို့ရှိရင်အစဉ်အတိုင်းဆက်ရောက်သွားပြီလိမ့်မယ်။ဒါဟာဒုတိယဝိမုဒ္ဒယရဏပဲနော်။အဲဒီဒုတိယဝိမုဒ္ဒယရဏကိုပဲရည်ညွှန်းပြီးတော့ဓမ္မဒါနလို့ဒီလိုခေါ်ထားပါနော်။ဒါကြောင့်အာမိသဒါနနဲ့ဓမ္မဒါနဒီနှစ်ခုရှိတဲ့အ낵ကဘယ်ဒါနကပိုပြီးကြီးကျယ်မြင့်မြတ်တယ်။ဓမ္မဒါနကပိုပြီးကြီးကျယ်မြင့်မြတ်တယ်။အဲဒီဓမ္မဒါနကအလွန်ကြီးကျယ်မြင့်မြတ်တယ်ဆိုရင်ပဇံဘဏ္ဍပြများကုန်တယ်မကုန်ပါဘူးမိမိရဲ့ပါဇက်ကလေးကိုကောင်းမွန်ယူသေးစွာအသုံးချတတ်ခြင်းတော့မဟုတ်ဘူးလားတွတ်အဲဒီလိုလုပ်မယ်အစားအစဉ်တည်းမြင်မနေတဲ့ဇာတ်တွေကိုပြောကြခြင်းဖြင့်မိမိအတွက်လည်းတန်ဖိုးရှိတဲ့သရဘောင်းတဦးလို့ဘေးကအတိမှမပြုတ်နိုင်ဘူးလားပြုတ်နိုင်တယ်သရဘောင်းတွေအတွက်လည်းအကျိုးစီးပွားရှိတဲ့ပြောကြခြင်းတွေမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒီလိုဖြစ်နေအောင်မလုပ်ရမှာမိမိတို့ရဲ့ပါဇက်ကလေးကိုညွတ်ပြင်ကြောင်းလင်းပိတ်တယ်ဖို့မလုပ်ဘူးလားလိုအပ်ပါတယ်ငါပါဇက်ရှိတာပဲငါပြောကျင်တယ်ပြောမယ်ဆိုရင်အကျိုးရှိပါမလားအကျိုးမရှိဘူးတလောကပြောခဲ့တဲ့အတိုင်းပဲ
မွေးလာတဲ့ယောက်ျားရဲ့ပဇာတဲ့မှာဓမ္မကြီးတည်းလဲပါလာတယ်ဒီဓမ္မကအသုံးချတတ်ရင်တော့ထင်ခွဲလို့တော့မရဘူးလားရပါတယ်ဒါပေမဲ့အသုံးမချတတ်ဘူးဆိုရင်ဘာဖြစ်မလဲမိမိကိုယ်ကိုမိမိပိုင်းချက်ပြီးသွားတတ်တယ်တတိရှိဖို့မကောင်းဘူးလားသိကောင်းတယ်ဒါကြောင့်သူတော်ကောင်းဆိုတာကမွေးကလေးကကောင်းတာမျိုးဟုတ်လားဉာဏ်လုံးအဖြစ်လည်းမဟုတ်တတ်ပါဘူးအတိတ်ကပါရမီရှိတဲ့ပုဂ္ဂိုလ်တွေအတွက်တော့ကောင်းရင်ကောင်းမယ်နော်ပါရမီအလွန်ကြီးမရင်ကြောင်းသိဘူးဆိုလို့ရှိရင်မွေးလာတဲ့ကကောင်းတဲ့ပုံကတော့မဟုတ်ဘူးမိမိတို့ကတစ်ပြေးပြေးပြုတ်ပြင်းပြောင်းလဲပြီးတော့ပြေးရပါတယ်အရှင်သာရိပုတ္တရာအရှင်မောဂလန်တို့အလောင်းတွေတောင်းမှမိမိတို့ရဲ့စိတ်ဓာတ်တွေကိုမိမိတို့ပြုတ်ပြင်းပြောင်းလဲပေးမှုဆိုတာမလုပ်ရဘူးလားလုပ်ရတယ်ကျိုးစားရတယ်နော်ကျိုးစားရင်ဘုရားတော်ဖြစ်နေတယ်ဆိုလို့ရှိရင်ဒီလက်နှလုံးတော်ရှိတဲ့ဗဇ္ဇကလေးကိုလုံကြုံအောင်ပိတ်ဆို့ပြီးတော့ကောင်းတဲ့စကားတွေကိုပြောကြတတ်ဖို့မလိုဘူးလားလုပ်ရတယ်ခုလိုအများနဲ့စုပေါင်းပြီးဤထိုင်တဲ့အပိုင်းမှာကောင်းတဲ့စကားတွေကိုပြိုပို့ပြီးတော့ပြောကြတတ်ဖို့အရေးမကြီးဘူးလားကြီးတယ်အတို့သဖြင့်မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်နဲ့ဆက်ဆက်နေတဲ့စကားမျိုးကိုတွင်တွင်ကြီးပြောတတ်ဖို့တော့မလိုဘူးလားလိုတယ်တွင်တွင်ကြီးဆိုပြီးတော့ဟာတရားမထိုင်မနဲ့ထိုင်ကြီးတို့ပြောကြဆိုဒီလိုတော့ဟုတ်လားမဟုတ်ပါဘူးနော်အကျိုးရှိတဲ့အတိုင်းအတာပမာဏအဖြစ်ပြောကြတတ်ဖို့လိုအပ်ပါတယ်နော်ကဲနောက်တစ်ခုဆက်ပြီးတော့နည်းနည်းတတိယဝိမုတ်တရားရဏနားကြည့်ကြအောင်နော်ပုဏ္ဏစပရံပိကဝေဘိက္ခုနာနဟိဝါကောတတ္ထဓမ္မတေတ္တိဣညာတရောဝါကရုဌာနိယောတပ္ပမစရိနာဘိယထသုတယထပရိယတဓမ္မဝိထာရိနာပရိတံတေတ္တိစိတယံတို့နောက်တစ်မျိုးငါဖျက်ဟောအောင်မယ်ဆရာဖြစ်တော်မူတဲ့ဘုရားရှင်ကလည်းတို့ယောဂဝဆရာယံတော်အတရားဟောမပေးဘူးလေးစားတိုက်တဲ့အရာဌာနမှာတည်ရှိနေတဲ့ရင်းသုံးဘောယံတော်တဘာဘကလည်းတို့ယံတော်အတရားဟောမပေးဘူးမိမိကြားနာထားတဲ့သင်ယူထားတဲ့ပရိယတရားတော်ကိုလည်းသင်ယူထားတဲ့အတိုင်းကြားနာထားတဲ့အတိုင်းအကျဉ်းတဝင်အဖြစ်မိမိကိုယ်တိုင်ကလည်းသူတော်ဘာတွေကိုတရားဟောမပေးဘူးနော်တရားဟောတာနဲ့တော့မဆုံးတော့ဘူးဒါပြည့်နဲ့ဘာဖြစ်တယ်အပိဇာခောယထသုတယထပရိယတံဓမ္မဝိထာရိဏသစ္စာယံကရောတိအပိဇာခောတကယ်ဖြစ်စဉ်အဖြစ်သောကယထသုတံကြားနာအတိုင်းတော်ယထပရိယတံလေးကျက်စီဘူးအတိုင်းတော်ဓမ္မတရားတော်များကဝိထာရိနာအကျဝိထာရအဖြစ်သစ္စာယံရုပ်ဖတ်တရေဇေခြင်းကိုကရောတိပြည့်ဝနေ၏ဓမ္မစကြာညွတ်နေတဲ့အနတ္တလက္ခဏာတို့ညွတ်တဲ့စသဖြင့်ပေါ့နော်မိမိသင်ယူထားတဲ့အတိုင်းကြားနာထားတဲ့အတိုင်းဒီပရိယတရားတော်ကိုစနစ်တကျရုပ်ဖတ်တရေဇေနေတရေဇေလိုက်တဲ့အခါဘာဖြစ်လဲယထယထဘိက္ခဝေဘိက္ခုယထသုတယထပရိယတံဓမ္မဝိထာရိဏသစ္စာယံကရောတိတထတထသောတံတတမိန်တမိအထပရိသဝေတိသဟောတိဓမ္မပရိသဝေတိသဘိက္ခဝေစေတယံတို့ဘိက္ခုယောဂဝဆရယဟန္တောတိယထယထအကျင့်အကျင့်တို့သောအကျင့်အဖြစ်ယထသုတံဇဏအတိုင်းကြီးသောယထပရိယတံလိလစီဘုအတိုင်းကြီးသောဓမ္မတရားတော်များကိုဝိထာရိဏအကျဝိထာရအဖြစ်သစ္စာယံယုဖန္တရစေခြင်းကိုကရောတိပြု၏တထတထထိုယုဘတရစေတိုင်းသောအရှင်အားဖြင့်သောထိုယောဂဝဆရယဟန်တော်သည်တသမိဓမ္မိထိုတရားတော်မြတ်၌အထပရိသဝေတိသသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်တရားတော်ဤအနတ္တိဘက်ကိုကိုယ်တိုင်မြတ်မောထွင်ဖို့သိမြင်သည်လီဟောတိဖြစ်၏ဓမ္မပရိသဝေတိသပါဠိစကားလုံးဤပါဠိစကားလုံးကိုလည်းဖြင့်သမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မောထွင်ဖို့သိမြင်လေရှိသည်ဟောတိဖြစ်၏အစဉ်တည်းမြင့်သွားပြီဓမ္မစကြာရွတ်တယ်ဓမ္မစကြာမှာလာရှိတဲ့ဒုက္ခတစ္ဆာသမ္မာဒိဋ္ဌိဉာဏ်ပြည့်ဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့သိတယ်သမုယတစ္ဆာကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့သိတယ်និရောဓတစ္ဆာကိုလည်းသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့သိတယ်မဂ္ဂတစ္ဆာကိုလည်းသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့သိတယ်အဲအနတ္တလက္ခဏာတော့ရွတ်ပြီအနတ္တလက္ခဏာတော့မှလာတဲ့အတိုင်းယံကိစီရူပတိတနာဂတပိစုပန္နံအိဇဒံဝပိဒဝဩဒရိကမသုကုမဝဟိနဝပရိဒံဝယံလူရေတန္တိကေဝသဗ္ဗရူပဏိတမမနိသောဟမတမိနမိသောအတ္တတိဧဝမေတံယထဗုဒ္ဓံသမ္မပညာယတတပံစသဖြင့်ဒါလေးပြောလိုက်ပြီပြောလိုက်တဲ့အချိန်ကမှလည်းအတိနာဂပိစုပန္နံအိဇဒပိဒဝဩဒရိကသုကုမဟိနပရိဒဒုရတန္တိကခေါ်တဲ့ဒီဆက်ဒီမျိုးသားချက်ပြီးဒီနေ့တဲ့ဒီယုတ်တရားနဲ့ဒီယုတ်တရားတွေကိုသမ္မာဒိဋ္ဌိဝိပဿနာသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်အနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်းတင်ပြီးတော့ဝိပဿနာရှုဖို့သုံးတာနိုင်နေယူရင်းနဲ့လိုက်ပြီးတော့ရှုတယ်။ဝေဒနာတဉာဏ်သင်္ခါရဝိညာဉ်နဲ့ပုံစံတို့ပဲအဲဒီလိုပေါ့တရားနေကိုရွတ်ဖတ်လိုက်တဲ့အခါရွတ်ဖတ်တဲ့တရားတော်မှာလာရှိတဲ့အတိုင်းစနစ်တကျလိုက်ပြီးတော့သမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်ဖို့ဝင်ခင်းဖောက်ပြီးသိမြင်တဲ့အဆင့်တို့တိုင်အောင်ရှုဖို့သုံးတတ်တယ်။ရှုဖို့သုံးတတ်လိုက်တော့နောက်ဆုံးပဲအဆင့်ထိရောက်တယ်။အနတ္တလက္ခဏာတို့ဘာနဲ့အဆုံးသတ်ထားလဲ
ဒီနာဇာတိဝတိတံပြမစရိယကတံကရဏီယနာပရံအိဋ္ဌတယာတိပသနာတိဟောပရိသန္တိနေမှုဂုံမီသာသနာတော်မှာကျင့်နေကျင့်လိုက်တဲ့မေတ္တီဟူသောမြတ်သောအကျင့်ကိုငါကျင့်ပြီးပြီသာသနာတော်မှာပြည့်နေပြည့်တဲ့မဂ္ဂိစ္စဒီကိုငါပြုတ်ပြီးပြီဒီမဂ္ဂိစ္စရရှိရအတွက်မဉ္ဇဉ်ပုံညာရရှိရအတွက်နောက်ထပ်တစ်ခါငါမှပြုတ်ပဲကိစ္စမရှိတော့ပြီဆိုပြီးကိုရင်းမြတ်မှဖွင့်ဖို့တည်တဲ့အဆင့်အထိအကုန်လုံးရောက်သွားတယ်အရတ်တခုဆိုက်သွားတယ်အဲ့ဒီပုံစံအတိုင်းပဲအခုယဟန်တော်ကလည်းတရားတော်ကိုသူကရွတ်ဖတ်တယ်ရွတ်ဖတ်လိုက်တဲ့အချိန်ကမှရွတ်ဖတ်တဲ့တရားတော်တွေကိုအစဉ်တစိုက်လိုက်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုပတ်သုံးသပ်နိုင်တယ်။ဇာယမဇန်တရားတွေကိုရှုနိုင်တယ်ဝိပဿနာယမဝိပဿနာဉာဏ်တွေကိုရှုနိုင်တယ်။မဉ္ဇဉ်ဘုံဉာဏ်စိုက်တဲ့အပိုင်းကျတော့မဉ္ဇဉ်ဘုံဉာဏ်စိုက်ပြီးတိုင်အောင်သူကရှုပတ်သုံးသပ်နိုင်တယ်နော်။အဲဒီလိုရှုပတ်သုံးသပ်လိုက်တဲ့အတွက်ဘာဖြစ်တယ်လဲ။တတအာထပရိသဝေဒီနောဓမ္မပရိသဝေဒီနောဗာမောက္ခံဇာယတိထို့တရားတော်ရဲ့အနှစ်အပြည့်ပဲဒီကိုသမ္မာတိဋ္ဌိဉာဏ်ပညာဖြင့်ဖွင့်ဖို့သိနေတယ်။ဒီကလုံးတွေကိုလည်းမမ္မာတိဋ္ဌိဉာဏ်ပညာဖြင့်ဖွင့်ဖို့သိနေတယ်။အဲဒီလိုသိနေတဲ့ပုဂ္ဂိုလ်ရဲ့သံဓမ္မနှစ်တဲ့ဝါမျောခြင်းပြီးပါမောက္ခတရားပိဋိအနုဇာဖြစ်ပေါ်လာပြီ။ပမုဒိတတ္တပိဋိဇာယတိဝါမျောနေတဲ့ပုဂ္ဂိုလ်ရဲ့သံဓမ္မအလွန်နှစ်တဲ့ရှင်လန်းနေတဲ့ပိဋိတရားထင်ရှားဖြစ်ပေါ်လာပြီ။ပိဋိမနတကယောပတ္တပတိအလွန်အကောင်းနေတဲ့နှစ်တဲ့ရှင်လန်းနေတဲ့ပိဋိနေရှင်တဲ့စိတ်တရှိတဲ့ယောဂဝဆရာပုဂ္ဂိုလ်ရဲ့ရူပကာယနာမကာယဟာလည်းငြိမ့်အေးလာပြီ။ပတ္တတကာယဒုက္ခဝေဒိတိငြိမ့်အေးတဲ့ရူပကာယနာမကာယရှိတဲ့ပုဂ္ဂိုလ်ဒီချမ်းသာတဲ့ဒုက္ခဝေဒနာကိုခံစားရပြီ။ဒုက္ခိနောစိတ်တံတမာတိယတိဒုက္ခိနောချမ်းသာခြင်းရှိသောပုဂ္ဂိုလ်၏စိတ်တံစိတ်တိတမာတိယတိကောင်းစွာတည်ကြည်ဖြင့်နေပေ၏။ဘလောက်ထိကောင်းလဲ။ရတ္တဖို့ဆိုင်တဲ့အထိကောင်းစွာတည်ကြည်သွားပြီတဲ့နော်။ဣဒံဘိခဝေတတ္တယံဝိမုဒ္ဒယရဏယထာဘိခုနအပ္ပမတ္တတအာတဗိနောပိတတ္တဝိဟရတောအဝိမုဒ္ဒံဝစေတံဝိမုစ္ဆတိအပရိခိနာဝအတဝပရိခယကိသံတိအနန္တုပတံဝအနုတရံယောဂေခေမံအနုပါပုနာတိအဲ့ဒီပုဂ္ဂိုလ်ရဲ့ဒါတတ္တယံမြတ်ဝိမုဒ္ဒယရဏတရားပဲယင်ဝိမုဒ္ဒတ